လာပါအာ worship team နည်းနည်းရှေ့ပြန်လာပါဟိုပါလေခုနတချင်းဆိုပါလေဝိညာဉ်မျက်စိဖွင့်ဝိညာဉ်နာရီကြ hallelujah တကယ်ဖွင့်တကယ်ကြားပြီးကျွန်တော်တို့ဒီနေ့ခွန်အားယူအောင်အပြန်ကိုတော့ဖခင်လာတာနဲ့ပြန်လာမတူပဲပြန်ခြင်းနဲ့ amen တခုရပြီးမှပြန်အောင်အဲ့ဒီရသွားမဲ့အရာခဏမဟုတ်ထာဝရဖြစ်ရမယ် amen မျော်လင့်လားမျော်လင့်ကျွန်တော်တို့ဖခင်သခင်နာမှာအဲ့ဒီရှင်ကိုချီးမွမ်းပြီးတော့ဘာကြောင့်ဆိုရင်ဝိညာဉ်မီးတွေလောင်ကျွမ်းနေပြီအခုမြန်မာပြည်မှာဖခင်တအားအလုပ်လုပ်တယ်နော်ဝိညာဉ်မီးများစွာအခုမြန်မာပြည်မှာကိုတောက်လောင်နေတာကိုတွေ့ရတယ်ပြောင်းလဲခြင်းတွေအရှိန်ဟုန်မြင့်ပြီးပြောင်းလဲနေတယ်တတိထားမှာအရင်လူနောက်ဖြစ်သွားပြီးနောက်ကအရင်လူတားငယ်ပြန်ရောက်ပြီးတားကြီးဝတ်စာသွားစားဖို့ပြင်နေတာမျိုးဖြစ်ရအောင်အာမင်အလုံးမတည့်ရကြရအောင်အလုံးမတည့်ရအောင်ကျွန်တော်ဒီတစ်ချင်းကိုအလုံးဖ ाया ချီးမွမ်းရအောင်အာမင် جماعه ရောက်စီတိုင်းကိုစူရွှဲစီတော်မူပါကျွန်တော် جماعه ရောက်စီတိုင်းကိုကိုတော်ရဲ့ဝိညာဉ်မြစ်ထဲမှာကူးခတ်နေစီတော်မူပါဘုရားသခင်အတိုင်းမတိများစွာသောကိုတော်ရဲ့သားသမီးများကိုတော်ပြန်လဲခေါ်ပြီးတော့အခုတိမ့်ပိုက်နေပြီဖြစ်တော့ကြောင့်ယေရှုတင်တယ်ဒီထဲမှာကျွန်တော် جماعه တို့ကိုပါဝင်စေတော့ကြောင့်ယေရှုတင်တယ်ကြားစေသိစေတော့ကြောင့်ကိုတော်ကိုယေရှုတင်တယ်ရှင်တတ်စေတော့ကြောင့်ကိုတော်ကိုယေရှုတင်တယ်ယခုလဲဝိညာဉ်တော်ဘုရားလွတ်လပ်စွာအလုံးလုံးတော်မူပါဘုရားသခင်ကိုရဲသမီးရဲ့ဝေးမှာရှိနေပြီမဲ့သူရဲ့ကိုရောအထားရတဲ့အတင်းတော်ကနောက်ပိုင်းမှာလဲ노ထချင်းနဲ့ပန့်ပိုးနေတယ်ဆိုတာတွေ့ရတော့ကြောင့်ဘုရားခင်နာမတော်ကိုချီးမွမ်းပါ၏အရှိမကိုရောအလုံးလုံးနေတယ်အနောက်ပိုင်းမှာလဲကိုရောကပြစ်မထားဘူးဆိုတဲ့အတွက်ယေရှုတင်ပါတယ်ဒီနေ့ကျွန်တော်ရောက်လာတဲ့သားသမီးတယောက်ချင်းစီတိုင်းအဖကိုရောအကြံစီတော်ထဲမှာရှိနေတာပါအဖဒီလိုလေးနဲ့ပဲတော့မပြန်ချင်းဘူးဒီကနေ့ကိုရောပေးတဲ့အရာအားလုံးသိမ့်ပိုက်ပြီးမှပြန်မယ်ရောက်လာတဲ့သားသမီးရောက်စီတိုင်းဟာအချင်းကြီးမဟုတ်ဘူးကိုရောရဲ့အကြံစီနဲ့ပို့တာဖြစ်တော့ကြောင့်ယေရှုတင်တယ်အဖ
ကိုတော်တို့ကိုရွယ်ချက်ရှိစွာခေါ်ထားတဲ့အရာမှာကိုတော်ရွယ်ထားတာကိုလွဲသွားစေဖို့ကိုတော်ကြံစီထားတာကိုမရဘဲပြန်သွားစေဖို့နောက်ဆက်ပြစီတားစီတတဲ့ဝိညာဉ်စုတွေစိတ်ရလှုပ်ရှားမှုတွေလောကဇာတိသဘောတွေအလုံးကိုငြင်းပယ်ပါ၏ဖေ။တန်ရှင်တော်ဝိညာဉ်တော်ဖြတ်လွတ်လပ်စွာအလုံးလုံးတော်မူပါ။ကိုတော်လုံမှပဲကိုတော်လုံမှပဲအသက်ဆိုတာကိုကျွန်တော်တို့နားလည်သိရှိခံစားရတာဖြစ်ပါ။ဖျားသခင်ကိုတော်နဲ့ကင်းကွာလို့မရဘူး။ကိုတော်မပိုင်ကျွန်တော်ဘာမှအဓိပ္ပာယ်မရှိတော့ဘူး။ဖျားသခင်ဝိညာဉ်တော်ဖျားအနံ့ပါ၏။နာမရိကပါစစ်စပ်ပုံကြည့်ပါစေ။ကဲ့တင်ပါရှင်သခင်ယေရှုနာမနဲ့ချီးမွမ်းနဲ့ဆက်ကအနံ့ကြပါလေဖျား။အာမင်ကောင်းမြတ်တဲ့ဖျားကိုလက်ခုပ်ကြည့်ချင်ပါရဲ့အာမင်ဒီပြတ်တော့ဟိုနားထောင်စီချင်တဲ့ဥစ္စာစမ်းစာမှာဗာပြောလဲဆိုတော့အေဖက်ခန်းကြီး96ဆက်ခွန်မှာအေဖက်ခန်းကြီး96ဆက်ခွန်မှာယခုနှစ်ရက်ကာလတို့ဒီဆိုးရုပ်သောကြောင့်ကာလအချိန်ကိုရွေးနှုတ်ကြတော့ထို့ကြောင့်တတိမရှိတော့သူမဖြစ်သခင်ဖျားရဲ့အလိုတော်ရှိရာကိုပိုင်းခြား၍တည်တော်သူဖြစ်ကြတော့ဖျားခင်အလိုတော်ရှိတဲ့အရာကိုပိုင်းချပြီးတည်တဲ့သူဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်အခုနှစ်ရက်ကာလကအလွန်ဆိုးရုပ်တဲ့ကာလဖြစ်နေပြီ။နောက်ထပ်တက်တည်ပြဆရာမလို့ကိုဘေးနားမှာနေကိုတည်တယ်။လောကကြီးတစ်ခုလုံးကြီးလိုက်ဆိုးရုပ်တဲ့အရာတွေကအကုန်လုံးကလေဆိုးတဲ့နားမှာလည်းနင်းငံဆိုးတဲ့အရာပြင်ဆင်။ဘာကြောင့်လဲဆိုရင်သူ့အချိန်ကုန်တော့မယ်စာရန်က။ဒါကြောင့်သူ့ဤပညာအကုန်အလုံးလောက်တာ။အကုန်အစွမ်းကုန်သူအလုံးလောက်မယ်ဒီအချိန်မှာ။ဒါမဲ့တတိထားနားလဲရမှာကျွန်တော်တို့တွေကသူလုံနေသူကြောက်ဖို့မဟုတ်ဘူး။ကဲမဲ့ तू ကအရှုံးသမား။Amen. ကျွန်တော်ကအောင်မြင်တော်သူအရှုံးသမားအလုံးလုံးနေတာဘာကြောင့်လဲဆိုရင် तू ကဟိုအသက်ထွက်ခံပြီးယုံတဲ့ပုံ तू ကအဲ့ဒါမှကြောင်ပြီးပါသွားလို့ရတော့เนาะဒါကြောင့်ဒီအချိန်မှာဘာလုပ်ရမလဲဆိုရင်ဘုရားသခင်အလိုရှိတာကိုပိုင်းခြား၍တည်တော်သူဘယ်လိုပြောလိုက်ဘုရားအလိုရှိတာကိုပိုင်းခြား၍တည်တော်သူ Amen. So ကိုဒါဆိုရင်ဘုရားလာတော့မယ်တဲ့ပြင်ဟေ့ပြင်ဟေ့နေပြင်းနေတာနဲ့အလိုနဲ့ပဲနေပြင်းနေတာတကယ်ရှင်ဆန်ရမှာဖခင်နဲ့သာဝရကိုသွားရမှာဘာကြောင့်ဆိုဖခင်ကသာဝရဖြစ်လို့တခါလေးကျွန်တော်ပြင်နေတာကခဏဖြစ်နေတာဖခင်သခင်ကသာဝရဖြစ်တဲ့ကြောင့်ဖခင်အလိုကဘာလဲဆိုတာကသာဝရနဲ့ဆိုင်တဲ့အရာမှာပြင်ရမှာကျွန်တော်တို့ကခိုင်းထားတာကိုမမေ့နဲ့ကျွန်တော်ဒီမှာတခါပြောဘူးတဲ့သင်တန်းတော့မှတ်မိလားမသိဘူးမိသက်သမားတွေလေမိသက်သမားတွေတယောက်ကအဲ့မိသက်သမားထဲမှာတယောက်ကဂီတာတီးသင်းဆိုတအားတော်တယ်တယောက်ကအချက်ပြုတ်တအားတော်တယ်တယောက်ကလက်သမားတော်တာနေ့တိုင်းနေ့တိုင်းဘာလို့ဆိုရင်လက်သမားတော်တဲ့သူကတော့ဟိုနားဒီနားလေးပေါ့ဟိုလွှာနဲ့တန်နဲ့တူနဲ့တခုဆိုရင်သူပဲဟိုဂီတာသမားကလည်းလေအလုံးမရှိတဲ့ခါကျရင်လေအလေးပြုအလံဘာညာပြုဆိုဂီတာတက်လက်ဆွဲပြီးတော့ကခေါင်းပေါ်တက်ထိုင်ပြီးတော့သင်းဆိုအကုန်လုံးအော်ဆိုအဲ့ဒီယုံနှမ်းမှလေအကုန်လုံးဟိုအချက်ပြုတ်ကလည်းလေသူကချက်နေရင်ကျေနပ်နေရအချက်ပြုတ်ဟာတကယ်ကောင်းတာပြီးအကုန်ကျွေးဒါမဲ့တို့မမေ့ဖို့ကတို့ကအချက်သမားမဟုတ်ဘူးလက်သမားမဟုတ်ဘူးအဆိုတော်မဟုတ်ဘူးတို့ကမိသက်သမားအာမင်ပြန်ပြောမယ်တင်တိကိရဒီထဲမှာဘုရားသခင်ကျွန်တော်တို့လူဒီမှာထည့်ထားတာလေဟိုကျွန်တော်တို့ကိုအလုတ်ထဲမှာရှိတယ်ဟုတ်ပြီနော်အမျိုးမျိုးရင်ဆိုင်ခိုင်းတယ်အမျိုးမျိုးရှိနေပေမဲ့လှုပ်နေရပေမဲ့ပါဝင်နေရပေမဲ့မမေ့နဲ့ငါဘာတူလဲကောင်းကင်တာအာမင်ငါကောင်းကင်သားငါတို့ကခုနပြောသလိုဆိုရင်ငါတို့ကမိသက်သမားငါအဆိုတော်မဟုတ်မိပြီးတော့ငါအတန်ကောင်းတဲ့နေအဆိုတော်မထင်သွားနဲ့နင့်ဒီမှာချမ်းသာတိုင်းနေဒီမှာအပြီးနေရမယ်မထင်နဲ့အာမင်ကျွန်တော်ကောင်းကင်သားဘေးပြောလိုက်ကိုကိုမမေ့နဲ့အာမင်အေးအဲ့ဒါမမေ့နဲ့နောက်တစ်ခါကြည့် तू ကဘယ်ကျမ်းပိုက်မှာရှိလဲဆိုရင်ယောမခန်းကြီး73ငယ်1နဲ့မှာဘာပြောလဲဆိုရင်အဲ73 71ညအချိန်ကုန်လူ၍နေ့အချိန်ရောက်လူတော့ကြောင့်၎င်းလူ၍ဆိုတဲ့စကားလုံးရှိတယ်။ကုံလူဆိုတာမကုံသေးဘူး။ဒါပေမဲ့ကုံလူဆိုတာကုံတော့မယ်။ညအချိန်ကုံလူ၍နေ့အချိန်ရောက်လူတော့ကြောင့်၎င်းယခုအခါအိပ်ပျော်ရာမှနိုးရသောအချိန်ရောက်ခဲ့ပြီ။အိပ်ပျော်ရာကနေနိုးရမယ့်အချိန်ကဒီအချိန်ပဲတဲ့။နေ့တစ်ချိန်လုံးအိပ်ခဲ့တာဒီချိန်နိုးရမယ်။နိုးရမယ့်အချိန်ရောက်ခဲ့ပြီဟုငါတို့သည်တိ၍ကာလအချိန်ကိုထောက်လက်မောင်မတ်ဤအကျင့်ကိုပယ်ရှား၍အလင်းဤလက်နက်စုံကိုဝတ်ဆင်ဆောင်ရွက်ကြကုန်အံ့ထတော့ပပားတွေထူထူတွေလုံနေမဲ့အချိန်မဟုတ်တော့ဘူးဖခင်သခင်ကနီလန်းမျိုးစုံတဲ့စကားပြောပြီကျွန်တော်ရုပ်ရှင်မကြည့်တာနှစ်ကို10နှစ်ချီမယ်ရုပ်ရှင်ရုံအောက်ရောက်လို့ဘာရုပ်ရှင်မစိတ်ဝင်စားတာမဟုတ်ဘူးဒီရောက်တဲ့ခါကျတော့ rapture ခုနပြောရပါလဲဟို
left behind, left behind ကိုပြောတော့ကျွန်တော်သိကြည့်ချင်တာဟိုဟိုမှာတော့မကြည့်ရဘူးဟိုဟိုလိုက်ပူရတာနဲ့ဘာညာနဲ့ကုတိဗိမာလာအဲ့တော့ဟိုမှာတိုင်ပင်ကြတယ်ပြမဲ့သူကပြချင်တဲ့လူကတယောက်ဒါပြတ်နေကြည့်တော့ကြောင့်ကုတိဗိကချောင်းတွတ်ပြလိုက်ပါဆိုကျွန်တော်လေးတအားပြောတာတချောင်းဆိုတော့လေကိုညီကိုတွေအကုန်သွားကြည့်တော့သူတို့ပြန်ပြပြဆရာကြည့်တင်တယ်ကြည့်တင်တယ်ကျွန်တော်မနေ့ကသွားကြည့်တာတရုံလုံးမှာကျွန်တော်9ယောက်နဲ့အနောက်မှာ2ယောက်ကျွန်တော်ကြည့်ပြီးတော့ rapture များတကယ်ဖြစ်သွားပြီးတော့ငါတို့ပဲကြံလာတော့ဖြစ်သွားတယ်ယုံနှဲမှာလေကျွန်တော်တို့ပဲရှိတာကျွန်တော်သွားကြည့်တာလေကျွန်တော်ဖျားအောင်ချီးမွမ်းတယ်တည်လားအဲ့ဇလန်းကတော့ rapture ကိုတော့သူအခြေခံတာပဲအဲ့ rapture ဖြစ်တဲ့အခါမှာတိမ့်စီချိန်ဖြစ်တဲ့အခါမှာရင်ဆိုင်တွေ့ကြုံတဲ့ family တစုရဲ့ပုံစံလေးကိုရိုက်ပြထားတာဘလောက်တောင်း6000တကဘာလုံးမှာအကုန် family တွေအကုန်လုံးဘာဖြစ်မလဲလို့ပြောရင်ပြဿနာတွေ့မှာဘလောက်များမြောင်ပြီးခေါင်းကိုက်ဆရာကောင်းမလဲဆိုစဉ်းစားကြည့် family တစ်ခုတည်းဖြစ်ပြတဲ့ဟာလေးကို director ကစဉ်းစားပြီးတော့ရိုက်ပြတဲ့အရာတကယ်ဖြစ်တယ်မဖြစ်တယ်ခဏထောင်တေချာတာကတော့ rapture ဆိုတာတကယ်ရှိတယ်တကယ်ဖြစ်လာမှာနော်ကဲဒါဆိုရင်နီးပြီဆိုတဲ့အကြောင်းကိုဖျားခင်ကသူ့သားသမီးမပြောချင်အောင် director တယောက်ကိုအသုံးပြုပြီးကဘာလုံးကိုပြောလို့ရတယ် hallelujahဒါကြောင့်ဒီဇကာအခုချိန်ပြတာဟာအလကားမဟုတ်ဘူးသတိပေးနေတာလာတော့မယ်နော်အပေါ်ကလာနေပြီနော်တစ်ချက်လေးပဲနော်ချိန်ဝစားလေးအကုန်ကြွကြံခဲ့ဒီမှာမရှိတော့မထင်လိုက်ဘူးနော်တစ်ချက်လေးပဲတမိတ်တစ်စက္ကန့်တစ်ဆိုတစ်ချက်လေးမှာပဲချိန်ဆိုတာအကုန်အလုံးကဘာကြီးကအပြောင်းလဲဖြစ်သွားတာအဲ့ဒီနားမှာလေကျွန်တော်လေရှင်ခုံတာဟာလေလုယာကျွန်တော်တကယ်မောတာနော်အမှန်တမ်းပြောရင်ကျွန်တော်ရန်ကုန်ကလေးမောနေပြီအများကြီးတလန်နားမယ်နေကိုမနာဘူးဒီဟာပြီးတန်းပြန်မယ်လို့ပြောထားတာမဟုတ်ဟိုဟိုတရက်ပဲကြံတော့ရလေဖះเจ้าတော့တက်ပြုံးလေဟိုဆိုတော့ cornerstone နဲ့ခေါ်တယ်ဆိုတော့သူ့အတင်းသားတွေနဲ့ကျွန်တော်ဒီကနေ့အချိန်ယူဖို့အကဲမန်းအီလင်းကလောဖာကြီးလို့ပြီးရတဲ့ဘက်ကပြောတော့စိတ်ကောက်တာကျွန်တော်ကမိသားစုပဲလေအော်တွေ့ရှင်သေးတယ်ညပြောမယ်ဘာကြောင့်လဲဆိုရင်ဒီတန်းမှာလေရောင်ပေးရောင်ပေးနဲ့ကိုနားထောင်တလလူနဲ့နားမထောင်တာတွေပါပါတွေထူထူတွေကိုကြောင်ထင်တွေအများကြီးအဲ့တော့ဖျားကစကားပြောနေပြီလေဒီလူတွေသတိပေးရမယ်သူချင်းမွားမယ်ကိုကွယ်မယ်ကျွန်တော်ကိုစနေတုန်းကကျွန်တော်မချိန်ထားဘူးအမှန်တမ်းပြောတာဟဲ့ဘယ်နေကြိုင်ဘယ်နာဘာညာအဲ့လိုချိန်ထားတာမဟုတ်ဘူးမနေ့ညအိတ်ခန်းကြီးမှလေဖုန်းကောက်ချိန်မြောက်မလာပါလားဆိုပြီးတော့သူခေါ်ထားတာပိုးကင်ရန်ခေါ်ထားတာဖျားကင်ရန်လေဒီလင်းကိုကောင်းချီးပေးခြင်းတဲ့အခါကျတော့လေပိုးကင်ရန်နောက်တစ်ပတ်သူရှုပ်ရွှေ့ပေးတာ praise the lord ဘာလို့ဆိုကျွန်တော်ကမနေ့ဖန်ပြန်မှာလေမနေ့ဖန်ပြန်ပြီးအိမ်ကို9နာရီရောက်မယ်နော်မနေ့အစောကြီးထားပြီးတော့ကျွန်တော်မိုးကုတ်ကိုပြန်သွားဖို့လင်းစီရမယ်မိုးကုတ်မှာတင်တန်း4ရက်လုံးမယ်ပြန်လာမယ်နော်2ရက်ပဲနားမယ်ပြင်ကျတော့ပမောပြန်သွားရမယ်ဘမောင်းနေပြန်လာတော့ဘာမှမနာမကဘူးဒီက cell group ကလေလာကုန်မှာဘယ်ထွက်မလဲမသိဘူးချိန်ထားကြပြန်တယ်အဲ့ကပြန်လာမနာသေးဘူးနော်နိုဝင်ဘာမှာခီးစင်နေရအများ JBC ကပြန်လာပြီ JBC နဲ့ကျွန်တော်ခီးတောက်လျှောက်ထွက်မယ်လာကုန်နဲ့ထွက်မယ်ပြီးဒီဇင်ဘာပြန်ရောက်ပြီဒါဘာအဲ့ဒါဖြစ်တော့ကျွန်တော်လေမောသလားလို့ကိုယ့်ကိုစဉ်းစားဘယ်ဟုတ်မလဲမနေ့ rapture ကြည့်လိုက်တဲ့ခါကျတော့အားပိုရှိလာတယ်ဒီလားဟာပြောရမှာအချိန်မရှိတော့ဘူးပြောရမှာကြိုက်မကြိုက်ကြိုက်ပြောရမယ်ချစ်ချင်းမချစ်ချင်းပြောရမယ်မုန်းရင်လည်းပြောရမယ်အာမင်ဘာကြောင့်လို့ချစ်လို့ပြောနေတာဘာကြောင့်ကြံခဲ့မှဆိုလို့ပြောနေတာဟာလေလုယာဘာကြောင့်လဲညအချိန်ကုန်ပြီးတော့ကုန်လူနေ့အချိန်ရောက်လူတော့ကြောင့်အိတ်ပျော်ရာကနိုးလာမဲ့အချိန်ဒီအချိန်နိုးယုံမလားမဟုတ်ဘူးနိုးယုံမကဘူးသူကအလင်းကြီးလက်နှစ်စုံကိုဝတ်ဆင်ဆောင်ရွက်လို့ပြောတဲ့ကြောင့်ခါတိုင်းလို့မဟုတ်တော့ဘူးပြင်တော့ဘယ်လိုပြောလိုက်ပြင်တော့နိုးတော့ပြင်တော့နင်းရောင်းတင်ဒီလောက်ထိဒီလောက်ထိဖခင်ကပန်ဝန်းကျင်လေတတိပေးဟိုအကုန်လုံးတတိပေးချင်မှာခြေကွင်းနေတာခြေကွင်းနေနှာကျင်နေတာအိမ်ဆောက်ရအောင်မယ်ကားဝယ်ရအောင်မယ်ဟိုလဆာထွက်မယ်ဟိုဘော့စ်ကငါကြည့်မရဘူးအလုပ်ပြောင်းပေးတော်မူပါလွန်နေပြီအပေါ်တက်ပြင်အေးနေအဲ့ဒါငါကြည့်လို့မရသေးဘူးဖခင်ကိုစိတ်ကောက်ငါဆွတောင်းတာအဖြေမပေးလို့ဖခင်လည်းဘာမှမသိจับပြေတော့အာမင်จับပြေတော့အခုနေကြည်ကွဲတချို့လေ
လက်ထပ်ဖို့အတွက်ဆွတ်တောင်းလဲလက်ထပ်ဖို့ယူရင်လည်းမြန်မြန်ယူမယူရင်လည်းမယူတော့နဲ့ခဏဒီမှာလည်းလက်မထအပေါ်မှာလည်းလက်မထအကုန်ရှုံးမှာဘာအရသာမသိမှာမဟုတ်ဘူးအာမင်သူလက်ပြောထားတာအဲ့တော့ဒီမှာပြောပြီအလင်းလက်နဲ့စုံကိုယူတင်ဝတ်ဆောင်ရမယ်ဒါဆိုရင်ဘာလုပ်ရမလဲဆိုရင်ဒီအချိန်ကဆက်စင်ရမယ်အချိန်ကျွန်တော်ပြန်ပြောမယ်ကျွန်တော်အဲ့ဒါတွေ့တော့ကေတာဆိုရင်ငါယုံကြည်သူလို့ငါဘာတရားဟောမလဲ update ပဲပြောတော့မယ် update ဆိုတော့အရေးကြီးတာကိုပြောတော့မလဲအသက်ကထွက်တော့မယ်ဆိုမှမဟုတ်တာရှောက်မှာမနေနဲ့နောက်တခွန်းနှခွန်းဆိုရင်အသက်ကထွက်မှာဆိုရင်အရေးကြီးတာပဲပြောရတော့မှာလေ amen အေးဒါနောက်ဆုံးစကားပြန်ပြောမယ်ဖျားခင်ဒီစကားပြောမယ်ဟိုမြင့်တယ်တချို့လေနားမလဲဆရာဆိုင်ချွတ်တင်တတိထာနာထောင် तू တင်နေတတိထာနာထောင်ပြောမားတယ်လို့ဆရာတချို့တောင်ပြန်ပြောတာကျွန်တော်တပည့်လောက်မပြောနဲ့သူတို့ဆရာတောင်ပြောတာကိုယ်တော်ကျွန်တော်ကိုအတုံးပြတော်မူပါကျွန်တော်ဆက်ကပ်ပါဤနင်မဆက်ကပ်နဲ့နင့်ကိုမတုံးဘူးတုံးလို့လည်းမရဘူးတုံးစားလို့မရမှန်းဖခင်သိတယ်ဒါဆိုရင်ဖခင်ကဘာလုပ်ရမလဲဖခင်ကကျွန်တော်တို့ကိုမတုံးချင်ဘူးကျွန်တော်တို့ကိုလေသူ့ကိုတုံးစီချင်တာအာမင်ပြန်ပြောမယ်ပြန်ပြောမယ်နော်ကျွန်တော်ကိုတော့ဆက်ကပ်မင်းဆက်ကပ်တော့မင်းခွန်အားကုံသွားရင်ဘာမှတုံးစားမရဘူးဒါကြောင့်ဖခင်ကကျွန်တော်ခွန်အားကိုမတုံးချင်ဘူးတခုပဲရှိတယ်သူ့ခွန်အားကိုကျွန်တော်ကိုတုံးစေချင်တာကျွန်တော်ညီကိုတွေပြောတယ်ကို့ခွန်အားနဲ့ခဏခဏလူကောင်းလုပ်တယ်သူတို့ကို့ခွန်အားနဲ့ဖြတ်တယ်မပြတ်ခဲ့ပါဘူးမကောင်းမသိတယ်မကြိုက်ဘူးသို့တော်လည်းကိုလုံလို့မရတော့ဘူးကိုလုံလည်းမမိဘူးဒီတမ်းမှလေကို့ကျိုးဒါဆိုရင်ငါတို့ကျိုးစားပြီးပြန်ဆက်ကမယ်ဖခင်အချိန်ပေးမယ်မလုံနဲ့နင်မမိဘူးနင်လုံနေမိမဲ့ပုံမပေါ်ဘူးလာသာသွားမယ်မအောင်အောင်မရမှာမဟုတ်ဘူးဂုံထူးမပြောနဲ့ဘာကြောင့်လဲနင့်အာကိုရင်လေလှုပ်လို့ပြောရင်အေးပေါ့ဖြည်းဖြည်းပေါ့ဟိုလောက်တော့ခွန်အားရှိတဲ့လောက်ပေါ့အေးဖြည်းဖြစ်လာမှာပေါ့နင့်အဲ့ဒါစောင့်နေတယ်ပဲ तू လာချင်နေတာအခုကျပြုံးတော့ပြန့်ချင်နေတာကိုပြလို့မရတာဘာကြောင့်ဆိုရင်တိတ်ချစ်လုံးလို့အချိန်ပေးနေတာဒါပေမဲ့ကျွန်တော်တို့ပြင်နိုင်လို့လားမပြင်နိုင်ပါဘူးအဲ့တော့လေပြန်ပြောမယ်နင်မရှင်တော့နဲ့သူ့ကိုပဲလှုပ်ခိုင်းတော့အာမင်ခွန်အားမရှိဘူးအေးငါနဲ့ရခွန်အားအရင်နေ့မရှိဘူးအေးငါနဲ့ရအရင်ဒီငါကိုတုံးငါကိုအတုံးပြုဟာလေလုယာလူကလေအတုံးခံရရင်နည်းနည်းမကြိုက်ဘူးတလားငါ့ကိုတော့အတုံးပြုသွားတော့ငါ့ကိုအတုံးပြုသွားတာဒါပေမဲ့ကြိုက်နေတဲ့တယောက်ရှိတယ်ဘုရားဆိုရင်ယေရှုငါကိုတုံးငါကိုတုံး तू ကလေအခုကနေကသူ့ကိုမတုံးပဲကျွန်တော်ကိုတုံးတော်မူပါကျွန်မကိုတုံးတော်မူပါအဲ့အတန်ဒီငြိမ်ရမယ့်အချိန်ဒီချိန်ပဲဘာကြောင့်ဆိုရင်နင့်ကိုတုံးရင်ကျွန်တော်ဆက်ကပ်ပါဤမဆက်ကပ်နဲ့နင်ဆက်ကပ်ရင်ဘာပုံမှမလာဘူးတခုပဲရှိတယ်သူ့ကိုအပြင်သူ့ကိုပြင်ခိုင်းလိုက်ကျွန်တော်စားပြီးတော့တတ်သိခံနေတယ်သူပြောင်းလဲဖို့စူးစားပြီးတော့မြေတားပြနေနင်မပြတော့နဲ့နင်ပြရင်လည်းဖြစ်လာမှာမဟုတ်ဘူးပို့တော်ဝေးသွားမှာကျွန်တော်ရန်ကုန်မှာအခု home set တခုမှာစံစာမြတ်တင်လာအဲ့ကလေးမလေးကလေ तू လဲဟိုဒေးဗစ်လာနဲ့ပြောင်းလဲတာဟာ तू ပြောင်းလဲတဲ့ခါကျသူ့မိသားစုတွေတိတ်ဆိုးရင်လေပြန်လဲရောက်သွားရောအမေကိုပြောအဖေကိုပြောမောင်လေးတွေကိုပြောတယောက်ပြောနောက်တစ်ပတ်တွေ့လဲပြောနောက်တစ်ခါတွေ့ပြောနင်တို့တွေဒီတို့တွေအဆွတောင်းသူပဲပြောကျွန်တော်တို့တွေ့နေလေဆရာဆွတောင်းမေးပါအောင်ဆွတောင်းမေးပါအောင်ဆွတောင်းမေးပါအောင်သူတို့ပြောင်းလဲမှရက်ချာနီးနေပြီကိုတော့သူကြည့်တယ်ပြာရအောင်ခတ်နေတာအေးသူဝင်းညမလောင်ကျွမ်းလို့သူကပြောင်းလဲဖို့ပြောင်းလဲဖို့ပြောနေတာသူစူးစားတာသူလက်လျှော့သွားသေးလားနောက်ဆုံးနေ့သူမခံနိုင်တဲ့အခါအိမ်မောတောင်ဆဲနေသူသူအိမ်မောဆင်းပြီးအပါတ်မန့်တစ်ခုမှာသွားနေလိုက်အဲ့ဒါဟိုအနုပညာတဲ့တွေအုပ်စုရှိရနာကျွန်တော်တက်ရက်သွားတော့လေဟာသူ့အဖေရောအမေရောမောင်နေရောပါတော့အကုန်လုံးပြောင်းလဲသွားပြီဟေးကျေစတော့ပဲဆရာအဖေရောအမေရောပြောင်းလဲသွားပြီဆရာအခုလေသူတို့ပတ်တိုင်းကျန်းစာလာတင်တယ်ဖျားရှိကိုလည်းအခုသွားတယ်အခုလေသူတို့ကဲတင်ချင်းနဲ့စိတ်ချမ်းမှုရှိသွားပြီအခုသူတို့အားပြော်သွားပြီဟဲ့ဘယ်လိုဖြစ်တာလဲကျမစိတ်ညစ်လို့တို့အိမ်မောင်းနေကျမဆင်းလိုက်တာကျမလည်းဆင်းရောတို့ပြောင်းလဲရောတဲ့ကျွန်တော်သူပြောမင်းစောစောအိမ်ဘွားဆင်းတဲ့နာအာမင်နော်နော်အိမ်ဘွားစောစောဆင်းတဲ့နေဒီလားတခါလေကျရင်ကျွန်တော်တို့ကြောင့်တို့မပြောင်းလဲရတာလေပြောင်းလဲတဲ့သူစက်မပြေလို့အဲ့ဒါပြောင်းလဲပြီးစက်မပြေလို့ဘီကိုပြောလိုက်ပြောင်းလဲပြီးစက်မပြေလို့နှခါလောက်ပြောခုဘက်ကိုလေပြောင်းလဲပြီးစက်မပြေလို့
Amen. Tapi tu mian tu tak asuh ini, tak asuh ini. Oh, tu macam ni ngaji tu macam, oh, macam mana? Lantai dia, nanti dia awak sihir dia. Macam orang cium macam senzan ni. Jauh jauh ibu, tawon cuma tawon. Terus piang leher macam piang leher, siapa tawon? Jauh jauh ibu macam lewa cuma ru tawon. Terus piang leher macam piang leher, siapa ru tawon? Alah cuma piang mahu gak gua tuarah. Pelap jauh ramah, tengok tengok lepas saya dah tahu kalau lihat kahre tidak ada tebi dah macam no. Nampak tu apa cahaya malai, amium tu ya, amium tu ya. Cenol itu ke senyap dah terkajian ni, betul tak? Berumah masih juga bau. Eh, apa apa sih amle soi? Sesiapa ramai di cahaya. Kek amian amian piom itu cenol. Turah turah bau soi. Siapa siapa masih piasa kita amian ni de. Siapa masih no sana naik kue ma pide de. Tini siapa masih sana naik kue ramai cenol. Dia sama hoa deh. Praise the Lord. Oh my God. So, okay. That's when, you know, since I'm here again, you know, I could update, not some pure, I'm a pale. Sis here, I'm a pale. I'm a dick kid, didn't you? Amen? Okay. Now, who don't do lying? Now, Pama, I'm a paula. Dabe, that teacher said, just teacher said, no? My Pama, and I Pama, Tin, Chang, hey, Nama, no? But you, my lemma tongue, hang that, quack, who said, Banyak orang yang ahli, mempala pala ku, teh ku aku tiri, ku wenye mak aku tiri, mempala ku pada luar hansam ini, luar tuan kisah ini, ni air luce mah, banyak orang mempala pion letak kaca ahli pasal, pada ngante ni dasar ni, si malah tua lagi. Mahabu ni, air itu macam cina, ngante ke pam lah mempala sos, teh cah basi. Lain botak tuan melu pion, lain lemak kat teh cah lah sisi ame, amen, sisi ame no. Lelak malam kain ini pun yang apa apa pun yang hujan macam kain, era kat Taurat ni sangat awi. Di tercek le awin, cuma pun Taurat itu ada no. Di tercek le mah awin, puka bisi ada yang asyik. Dispensation cinc dari itu ya lah. Amen. Eno, tini di masih ada curi ya pala balik me, cuma tuh vali. Cetam cetam ni, cetam sini ni pura apa? Pihak yang tengok tiup pura ni, eri tu ya cetam ni tahu kan zahsi cintu tengok. Ini diupu lagi dah biasa. Jono seandainya lampion sekalung tercai dah kuna tu ye tetap apa ni? Nama pima kau ni tak apa dah ni mai. Kuiji bi piang lade dulu mai. Tu ye siwe tak bi piang lade dulu mai. Tuah information mahu tuah to get transform piang lade. Lu cinta wara piang lade tati di palara di cengali kau ni ye usah lupa mahu nalung nap piang lade. Tu ni mewin yang piang lade cengu luar lade ceng di ceng me. Macam ada dua orang pihak yang ni mah pok, pasal orang aku ni mah pihak macam ni mah, tapi lainnya sanjutin blacklist dia terhad harasi ya. Melainnya lupa orang mali, jenar cina ni melainnya semua pihak ni kat oh dini pok, dini sampai nama melainnya lupa orang tua lagi dia, jenar pihak saya ada lupa jenar awmi dah lusi tua lah, melainnya pihak hari ni baru lalai ni, ni awak lah ngah. Ni angau melalui pelajaran, ni angau mah mudah lalu. Ni mempelajari angau melalui ni, kalau ni pelajari kerja angau melalui, angau ni jauh dari tenang malu. Ni tali ni angau melalui bulu, ni pelajari kerja angau lupi luya waralu. Ni entah kau ni pelajari sejauh ini tu bapa tu apa, naja tu kura ni enten lalu dek. Kau tu alih, lapu tu tu jangan pin semikor dek, jangan rodai mepinai lo. Tu ti tu, tu ti dek lah. Jangan lebih barat di la mah di ya mah di lo lo naik putar ceno amnyai tay boleh entah siapa sorry be kami aku pay dah paysa ceno pihak yang apa aku mau beli utan melanai aku tak asang apa bicara ceno kacau terus si matuanai lo bacaan itu cahaya mari pihak yang tu pura amen mesuhi ini di mana pihak yang pura alangkah mahal taura tu asyam macam di cahaya Bebadan lelu memilu no, bekainkan lelu memam hobi. Amen. Taurat we, ke ting yongcian mat ting tenyaro yau ni amen. Ceno makamang pu bide muslim tiaw sih de. Tua tak apa yang tanah tu musliman leli.
ကျွန်တော်ဘာမှသူ့ကိုပြက်ပြောဆံမရှိဘူး तू ကျွန်တော်စကားပြောတဲ့ခါကျွန်တော်ပြောတယ် okay မင်းဘယ်လိုယုံလဲကဲဒါဆိုရင်အလားဟုတ်ပြီမင်းအဲ့ဒီအတိုင်းနဲ့အခုဘယ်နားရောက်နေပြီလဲကျွန်တော်မေးတယ်ငင်ယုံတဲ့အတိုင်းနဲ့အခုဘယ်အဆင့်နားရောက်နေပြီလဲဘယ်လေကထက်နားရောက်နေပြီလဲကျိုးတော့ကျိုးစမ်းနေရပဲဆရာဘယ်နားရောက်လို့ရောက်မယ်တော့မသိဘူးမလားမင်းရှင်းရမှာနော်အဲ့ဒါမင်းအလားနဲ့ရှင်းရမှာနင့်ငါခရိယန်လာလို့ဖို့ငါမပြောဘူးမင်းယုံတဲ့အတိုင်းမင်းတကယ်ဟွာလို့ကျွန်တော်ဗုဒ္ဓဘာသာကြီးကိုလည်းတွေ့တယ်ကဲဘယ်လိုလဲဟာအပင်ငရဲ့တော်တော်လေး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 ပေါက်ရှိရလေလောဘဒေါသမောဟမာနဒါဒါကိုတတ်နိုင်မှအောက်ဆင်းမဲ့အပေါက်တွေပိတ်မှငရဲတကားပိတ်တယ်ခေါ်တယ်ငရဲတကားပိတ်ပြီဆိုတဲ့ခါကျမှဘာလို့ဆိုတော့နိဗ္ဗာန်လမ်းကိုတော့ကြိုးစားရမှာလေစလုံးရမှာဘယ်ချိန်မှလဲဆိုရင်အသက်ကြီးမှဖျားရှာဆိုတော့အချိန်ရှိမှမဟုတ်တော့ဘူးဘာကြောင့်ဆိုရင်လေးလေးပေါက်ကမပိတ်ဘူးလေရှာထားတာကျွန်တော်တို့ထောက်ပြတယ်ကျွန်တော်မငင်းဘူးမားတယ်လေကျွန်တော်မပြောဘူးသင်ယုံတဲ့စံစာမရှင်းတော့မိမိယုံကြည်တဲ့ပြညတ်တရားအတိုင်းမိမိကိုပြန်စီရင်မယ်လေအဲ့ဒါခရစ်ယာန်ကိုပဲပြောနေတာမဟုတ်ဘူးမွတ်စလင်ဖြစ်ရင်မွတ်စလင်ရဲ့တရားအတိုင်းပဲသူ့ကိုစီရင်မှာဗုဒ္ဓဘာသာဖြစ်ရင်လည်းသူဗုဒ္ဓဘာသာတရားအတိုင်းပဲသူ့ကိုစီရင်မှာဖေဟာဒါဆိုရင်အဲ့တရားအတိုင်းဘယ်သူလိုက်နိုင်လဲလိုက်နိုင်တဲ့လူရှိမင်းသူများမပြောနဲ့နင်းနင်းနင်းဟုတ်လိုက်နိုင်တယ်ဟုတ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 ်တရားတော့ဇန်ဇန်တော့မဟာနင်းသူ့မပြောနဲ့ तू ကဇန် okay တယ်နင်းကဘယ်ရောက်နေလဲနင်းသူ့ကိုကဲလက်ခံနဲ့ငါသူ့လည်းလိုက်မငင်းဘူးကျွန်တော်ကားပေါ်မှာဆိုဘိုးဘွားအောင်တို့ဘုံနဲ့ဟိုတို့ထွက်ရပေါက်ရတယ်ပညာကျွန်တော်မေးတယ်တိလားမေးတယ်ဘိုးဘွားဖွက်တော့အေး तू ထွက်ရပေါက်ရအဲ့ဒါနဲ့ तू ထွက်ရပေါက်ရတယ်ညီကိုကဒီမှာတပ်ပုံထည့်ထားသူ့ကိုကိုကွယ်ရတယ် तू ဘာဖြစ်လဲ तू ခင်ဗျားငရေရခဲ့လားမခဲ့ဘူးဘိုးဘွားအောင် okay တယ်မင်း okay လားဒါပဲကျွန်တော်အပြစ်မပြောဘူးဘိုးဘောင်လည်းတော့သူရှင်းပါလိမ့်မယ်ဆိုလို့ချင်တာဒီအချိန်မှာအဲ့လိုလိုက်ငင်းပွားမဲ့အချိန်မဟုတ်ဘူးတေးချနေရမဲ့အချိန်ဒါလေးကိုမိမောင်းထိုးချင်တာနင်မတေးချဘဲနဲ့နင်ဇွတ်ကြီးဟိုမန္နာမကြီးနဲ့ဘာကြောင့်ဆိုရင်နောင်တနောင်မှရမှာမလို့အဲ့လိုရမဲ့သူတွေတိတ်များတယ်လို့ကျမ်းစာမှာပြောထားတာဟာလေလုယအဲ့ဒါကြောင့်တကယ်လို့များမတေးချရင်ဒီကနေ့တေးချတဲ့လမ်းတစ်ခုတော့ရှိတယ်တရားမဟုတ်ဘူးကျွန်တော်တို့လုပ်လို့မရတော့ဘူးပြောပြီးပြီငါခွင့်လွတ်နိုင်အောင်ကြိုးစားမယ်ငါကြင့်ကြံတာပေါ့ငါခွင့်လွတ်နိုင်အစာရှောင်ပြီးတော့တနေ့ကျရင်ငါခွင့်လွတ်နိုင်သွားမှာပါနင့်အာကွင်ဘာပုံမှလာမှာမဟုတ်ဘူးလာတော့မယ်ဟုတ်ကခွင့်မလွတ်နိုင်ပြန်ပြောမယ်တက်53မှာဘယ်လိုပြောလဲဆိုတက်တာလုံးနေဩဝါဒစာပရမသာအောင်ခန်းကြီးက23မှာငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါသင်တို့၏ခန္ဓာစိတ်ဝိညာဉ်ကိုအပြစ်တင်ခြင်းနှင့်ကင်းလွတ်စေခြင်းကဒါဆိုရင်ခရစ်တော်လာတဲ့အခါမှာတဲ့ကျွန်တော်တို့ရဲ့ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ကိုဘာလို့အောင်မဆိုရင်အပြစ်တင်ခြင်းနဲ့ကင်းရမယ်ဟုတ်တယ်လေယေရှုခရစ်တော်ကိုယုံတာကဝိညာဉ်ကယ်တင်ခြင်းလေဒါဆိုရင်စိတ်ကောယေရှုယုံပြီးစိတ်ပုတ်တဲ့သူတွေရှိလားမရှိဘူးလားဟာအကျေကြီးပဲယေရှုယုံပြီးမှစိတ်ပုတ်စိတ်ကောက်စိတ်တူခွင့်မလွတ်အကျင့်မကောင်းရှိလားမရှိဘူးလားကဲတင်ချင်တော့ယေရှုတော်နဲ့အယေရှုတော်နဲ့ကို तू ကလေလွတ်နေတော့တအားယေရှုတော်အခမ်းမဲ့ယုံတာဒါပေမဲ့စိတ်ကတော့ဘယ်ချင်းနစ်ဒါဆိုနစ်နစ်စိတ်ကဘယ်ချင်းယေရှုစိတ်တဘောဘယ်တော့ရှိလာမလဲအေးကျိုးဆက်ကနေတာပဲတနေ့ကျရင်တော့ဖြစ်လာမယ်အခုတော့လေအခုတော့ကြိုးစားနေတော့ပဲသူ့တော်ငါခွင့်လွတ်လို့မရသေးဘူးစံတာရတယ်ယေရှုလိုင်းနဲ့အဲ့ခွင့်မလွတ်နိုင်ဘူးဆိုတော့စိတ်ကအပြစ်တင်စရာရှိတယ်ဆိုရင်ယတနာရှိရနော်ခန္ဓာစိတ်ဝိညာဉ်လို့ပြောတဲ့ကြောင့်ဝိညာဉ်ကထာဝရယေရှုအသေးခံလိုက်လို့အဲ့ထာဝရကိစ္စတော့ okay သွားတယ်ဒါပေမဲ့စိတ်ကရောစူးစမ်းတာပေါ့မစူးစမ်းနဲ့ပြောပြီးပြီနင့်စူးစမ်းရင်ပုံလမ်းမှာမဟုတ်မိမှာမဟုတ်တော့ဘူးယေရှုစိတ်ပဲထည့်လိုက်တော့အာမင်ငါစိတ်ကဖယ်လိုက်တော့ကိုယ်အလိုညင်းပယ်ကိုယ်စိတ်မဟုတ်ယေရှုခရစ်နဲ့ရှိတော့ထိုစိတ်သဘောဆိုတာပဲဒီမှာရှိစခိုင်းလိုက်တော့အာမင်အဲ့တော့ကဲဒါဆိုရင်ဟုတ်ပြီဝိညာဉ်လည်းဟုတ်ပြီစိတ်လည်းဟုတ်လာပြီခန္ဓာရောအာမင်ကျွန်တော်ညီကိုတရားတည်းတို့လေဖခင်မကြိုက်တဲ့အရာကိုလူဆိုရင်တော့လေပြန်မနိုင်သေးရဲ့လေကျွန်တော်ထပ်ပြောလိုက်အောင်မယ်ဒီမှာသူလာသွားပြီပါပြီတို့နဲ့ကျွန်တော်မိသားတပတ်မှာတစ်ခါတစ်ခါအများနဲ့တွေ့ပြီးတော့လေတို့ကလဲလေတယ်နော်ဘာလဲလဲဆိုလေ update လိုက်မှပဲရတော့မယ်အမြန်လိုက်တော့မှာကိုနွန်နွန်နဲ့ဂျင်းမီဟုတ်လားဟုတ်တယ်ဂျင်းမီတို့နဲ့ကျွန်တော်ခင်သွားတယ်အရင်စပြောင်းလဲတုန်းကတော့မှလေတိတ်ပုံမလာသေးဘူးကျွန်တော်မှန်တယ်ပြောရင်ပုံတက်တည်တဲ့ခံမိမဲ့ကျွန်တော်တိတ်မကြိုက်သေးဘူးသူမဟုတ်သေးဘူးပေါ့နော်နည်းနည်းတော့လူနေသေးတယ်လို့ကျွန်တော်လူခံအခုနောက်ပိုင်းထပ်တွေ့ရလေပြုတ်ပြင်းချင်းခံရတာသူကလေပြုတ်ပြင်းချင်းခံရတဲ့ခါကျတော့ပြောင်းလဲခြင်းတွေတွေ့တာမျက်နှာလေးလေကြီးပြီးတော့လေစကားပြောတာစာနေတာထိုင်တာဆော့
တအားချက်စရာကောင်းသွားတာကျွန်တော်အံ့ဩတာသူတို့လေသူကကိုချင်းမီကျွန်တော်သူကပြောဆိုကျွန်တော်တင်ငယ်ချင်းနဲ့ကျွန်တော်မယုံလို့ဆင်ရတဲ့ခေါ်တယ်တဲ့သူတို့နဲ့မတော်တွေ့ရတော်ထိုင်တာပုံထားတာပလင်းရောအကုန်လုံးသူတို့လုံနေကြတာအကုန်လုံးအလဲမှာပုံထားပေးတာဘယ်အချိန်ကောက်ကင်မလဲလို့ကြည့်တာဘာတကယ်အဲ့သမားတွေကတဲ့တွေ့မနေနိုင်ဘူးတဲ့ဒီမှာသူတို့တက်တိခံတွေ့မနေနိုင်ဘူးသူကလေကျူစားပြီးတော့လေအစားတော့ရှောင်နေတာပဲရှောင်ကျူစားနောက်ဆုံးမရတဲ့ခါမှာတစ်ခုမဟုတ်တစ်ခုသွားစော်တတ်တယ်တဲ့အဲ့ဒါပြီးရင်အချိန်ပါသွားရင်သွားပြီးသွားပြီလေတစ်ချက်လဲတော့ကမထူးပါဘူးကွာဆိုပြီးမထူးစားခင်တတ်တယ်လေသူ့ဘယ်ချိန်မထူးစားခင်မလဲလို့စောင့်ကြည့်တာလေသူအပုံကြီးနာကြည့်နေတာဘာမှယွန်ရှာတယ်ဘာမှမဖြစ်ဘူးဘာမှမဖြစ်လို့သူပုံအံ့ဩတာသူတကယ်ချင်းနေဟာမင်းတကယ်ဟာမင်းတကယ်သူတို့မယုံလို့သူတို့လှုပ်ထားတာလေဒါပေမဲ့သူအဲ့ဘတော်နဲ့သူရောက်သွားတဲ့ခါမှာသူကောင်းမှုမဲ့သူကြောင်းလဲတဲ့ကြောင့်သူသက်သက်ခံနိုင်တယ်မတော့ဘူးလုံးဝပူအံ့ဩဖို့ကောင်းတာအဖေဖြစ်သူလားမင်းငါသားနင်ဘယ်လိုဖြစ်တာလဲငါ့ကိုနီးလန်းလေးပါလိပေးပါအောင်ကွာဦးအောင်ကိုလက်ကိုရင်သူ့သားကိုလေမေးတာတဲ့သားတဲ့မင်းဆက်လိုက်ဘယ်လိုဖြတ်လိုက်တာလဲငါ့ကိုနည်းနည်းပြောပြန်အဖေကဖေးလည်းလှုပ်ပြီဖေးလည်းလှုပ်ပြီယေရှုပေါ့ပြီးယေရှုသူတို့ပုံနဲ့လေသူပြန်ပြောပြကျွန်တော်ရီးနေတယ်လားဩတကယ်ချစ်စရာကောင်းတယ်အနားမှာထိုင်ကူးစမ်းစာဖတ်ဆိုဘေးနားလာပြောဆရာဘယ်လိုလဲဆရာအဲ့ဒါအင်္ဂလိပ်လို့ဆိုဘယ်လိုပြောစာအုပ်နဲ့ကူးကိုနော်တော့ကျွန်မေးရဆရာတဲ့ကျွန်တော်အမိလိုက်မှရတော့မေးတယ်သူများစမ်းစာအများကြီးဖတ်ပြီးကျွန်တော်တို့ကစမ်းညွန့်ဘယ်နှမ်းတီးမာတိကရှာနေတော့ငါတော့အမိလိုက်မှရတော့မှာတဲ့ကျွန်တော်တို့အဲ့ဒါလိုက်ဘေးယူလို့လို့မရကျွန်တော်တို့အခုနိုင်ငံတော်အတွက်ဘုရားသခင်အတွက်အခုဘုရားသခင်ကျွန်တော်တို့ကိုပြန်ခေါ်နေပြီကျွန်တော်အကျွေးပြန်ဆန်းရအောင်ကျွန်တော်လှုပ်လို့ရမယ်သူတို့ပြောတာနဲ့ကျွန်တော်လေးတိတ်ဆိတ်ချမ်းသာသေးတာဆိုင်းစီတို့မိမိခဲတို့အခုပါလာပါတယ်အာမင်လူတော့လူသေးတာပေါ့ဆိုင်းစီအဲ့ဒါဆက်ဆိုင်းချမ်းသာသင်မယ်အေးတပတ်ကိုတရက်ပေါ့မဆန်းနေ့တိုင်းတင်အောင်လေဟာမဝิญဉ်ငတ်ကြီးကြတယ်ဟိုဟိုဟိုအဖွဲ့ပြောတယ်ဝิญဉ်ငတ်ကြီးကြတယ်သူတို့အခုနေ့တိုင်းတင်ချင်တယ်မဆိုချင်တော့ဘူးလောကတချင်းနေမဆိုတော့ဘူး country ဖြတ်တာနော်ဖြုတ်တာဖြုတ်တာဖြုတ်တာမလာခေါ်ရပွဲမင်္ဂလာဆောင်မဆိုးဘူးမဆိုးတော့ဘူးမဆိုးတော့ဘူးဘယ်ဘက်လိုက်နေလဲလို့ပြောရင်ကိုပစံနဲ့ကိုနော်တခြားသူ gospel လိုက်နေတာနော်ကိုပစံနဲ့ကိုလိုက်ပါမယ်တဲ့အာမင်ကျွန်တော်ဘာလို့ပြောချင်တယ်လဲဒီလားဖျားသခင်ကလေရိတ်သိမ်းဝဲကြီးတကယ်လုံနေတာငါစီရှေ့တင်လုံနေတာတွေ့နေရတာအာမင်ပြောင်းလဲခြင်းတကယ်လုံနေတာတွေ့ရတယ်ဘာလို့သူလှုပ်ပေးတဲ့ခံမှာပဲရတော့သူတို့ရဲ့ကုခန္ဓာဘက်မှာကြည့်တစ်ခုပြီးတစ်ခုလေဖះမနစ်တက်တဲ့ဟာတွေအကုန်ပြုတ်သွားရုံမကအောင်တကယ်ချစ်စရာကောင်းလာတာစားရတောက်တာနေတာထိုင်တာစဒါပြောမယ်တင်းဘယ်လိုစားနေလဲမကြီးနဲ့နင်ပုံကြည့်ရတဲ့နင်ဘာစားလဲသိတယ်နင်ဘယ်လိုစားနေလဲသိတယ်ကုခန္ဓာကိုလေမဖြတ်စည်းနဲ့အပြစ်တင်ခြင်းအခွင့်နဲ့ကင်းစင်စင်ရမယ်အဲ့လိုပြောတယ်အာမင်အဲ့ဒါဘုရားသခင်ကပြန်လာဖို့အတွက်ဒါဆိုရင်ခုနကစစ်စရာမှာပါလေလို့ပြောရင်ကဲတင်ချင်းဒါကြောင့်လေဘုရားသခင်ကလူပေါင်းတို့ဒီကဲတင်ချင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်လိုရှိတတိနစ်ဆလေးအတတိနစ်လေးဟုတ်ပြီနော်ဒါဆိုရင်ကဲတင်ချင်းကိုရောက်စေခြင်းတယ်လို့ပြောရင်လူအပေါင်းကဲတင်ချင်းရောက်စေခြင်းလူအပေါင်းကဲတင်ချင်းမရောက်ဘဲနဲ့ဘယ်ရောက်နေလဲခရိယန်တို့ဒီလိုမပြောလူအပေါင်းကိုသုံးထားတာဘယ်ဘာသာကိုမသုံးလူအပေါင်းအဲ့လိုသုံးတာနော်လူအပေါင်းတို့ဒီကဲတင်ချင်းတို့ရောက်ရွေးလို့ပြောရင်လူအပေါင်းကဲတင်ချင်းမရောက်ဘဲဘယ်ရောက်နေတာလဲယောမသုံးမပြန်ပြောတယ်လူအပေါင်းတို့ဒီလမ်းလွဲကြပြီတညီတညွတ်ဒီအသုံးမရတော့သူဖြစ်ကြပြီလူအပေါင်းတို့ဒီဖျားခင်ရှေ့တော်၌အသေးပြက်ဟုတ်လို့နော်ဒူးစိတ်ကိုပြုတော့အသေးပြက်နေတယ်ဒါယောမ3:23မှာဒါဆိုရင်နှစ်ခုပဲဒီလောက်ပဲမှတ်ရအောင်အများကြီးရှိတယ်ကျမ်းမှာလူအပေါင်းလမ်းလွဲတယ်လူအပေါင်းဖျားသခင်ရှင့်မှာအသေးပြက်နေတယ်ခရိယန်လို့မပြောဘူးနော်လူကိုပဲပြောတာဘာသာကိုမပြောဘူးအဲ့လူအပေါင်းတို့မှာမိတ်ဆွေတင်တဲ့ကျွန်တော်အခုပါတယ်ဒါကြောင့်ဖခင်ကကျွန်တော်တို့ကိုလေဘယ်ရောက်စေချင်လဲဆိုရင်ကဲတင်ချင်းကိုပြန်ရောက်စေချင်တယ်ဘာလို့လဲလမ်းလွဲနေလို့ကျွန်တော်ဖခင်ကြောင့်လာဖို့အတွက်အရင်တစ်ခေါက်မတိတဲ့ခါမှလေပတ်ပြေးနေရလမ်းလွဲနေရလမ်းလွဲတဲ့နားမှာအီလိန်အသင်းတော်ကိုကြိုက်တလို့ရှာတေးတောင်ရှာမတွေ့ဘူးဘယ်လောက်စိတ်ထားသဘောကောင်းကောင်းမတွေ့ဘူးအဲ့လမ်းလွဲနားမှာထိုင်ဆွတ်တောင်းနေဦးတွေ့မှာမဟုတ်ဘူး။နောင်တနဲ့နောက်ပြန်လဲရတယ်။ဒီဟာမဟုတ်ဘူးဆိုရင်ဒီနေရာနဲ့ပြန်ရွှေ့ရတယ်။အာမင်။ဒီကနေ့လူတွေကနောင်တကိုလည်းသဘောမပေါက်ဘူး။
So lu chin na ga ba hu pyo ya le lu pyo yin khun na lu a paung ga lan lwe ni de niya ma ni de lu pyo de na ma niya man ko pyan yauk phu lu da paw aku ga niya ma ga ni be a man taya pyan sha da ma ni de so ne niya ga ni pyo a man sha le twi ma mho bu niya ko ga ma ni da le amen a la ti ya ma a ri ma le ma de niya ga ni a man sha do le a kaung ni thwat la da paw a ma ba da taya ri a cho sa chin chan mu ri you sorry အများကြီးထွက်လာတယ်ကောင်းတယ်မကောင်းဘူးအဲ့ဒီကောင်းကောင်းလေဆိုပြီးရှာထားတဲ့အရာကလေမကယ်ဘူးကောင်းတယ်နော်မကယ်ဘူးဘာကြောင့်ဆိုရင်ကောင်းမကောင်းတိကျွမ်းခြင်းအပြင်အတီကိုမဆန်းနဲ့စားတော့နေ့တွင်အေကံအမှန်တည်ရမယ်ဒါဆိုရင်ကောင်းတယ်လို့သင်ရှာဖွေတွေ့ရှိထားတဲ့အရာကမကယ်ပါဘူးအာမင်သူကဘာပဲဖြစ်စီလဲဆိုရင်အဆုံးမှာအသေးပဲဖြစ်စီတယ်လူကောင်းလုပ်တယ်လေအဆုံးမရဘူး ကောင်းနေလုံးခဏပဲမကောင်းတဲ့အခါပြန်ပြတ်တာဘာကြောင့်ဆိုရင်ကောင်းမကောင်းကအသေးပဲဖြစ်သွားလို့ကဲဒီနားမှာပြန်ဖြတ်ပြီးပြောမယ်မြန်မြန်ပြောမယ်ဒါလေးကဘောနဂိန်းနေဝိညာဉ်မှနိုးအသက်ရသွားပြီထကဲတင်ချင်းရပြီဝိညာဉ်ကဲတင်ချင်းရပြီဘာနဲ့ဆက်သွားလဲလို့ပြောရင်အကောင်းဆုံးအသက်ရှင်တာနဲ့သွားတာပြန်ပြောမယ်ကောင်းမကောင်းကအသေးချင်းမှာပဲအဆုံးသတ်တယ်အကောင်းဆုံးအသက်ရှင်ပြီးကြိုးစားနေတာပ
းသွားတာတွေအများကြီးအကောင်းဆုံးသက်ရှင်နေတာเนาะအကောင်းဆုံးပေးဆက်တာเนาะဘာကြောင့်လဲဖခင်ရထားပြီးအကောင်းဆုံးနဲ့ထပ်သွားရင်လည်းဖခင်မကြိုက်ဘူးအာမင်မကောင်းတာနဲ့သွားဖို့မပြောနဲ့เนาะဖခင်ရထားပြီးအကောင်းဆိုတာနဲ့သွားရင်ဒါကောင်းဖခင်เจ้าတောင်းရင်ကောင်းမလားမကောင်းလားဒီလိုလို့ရင်ကောင်းလားဒီလိုပြောရင်ကောင်းမလားမကောင်းလားနဲ့စဉ်းစားဖို့ဒီလိုပြောရင်တော့ကြိုက်တယ်အကောင်းတော့ကြိုက်တယ်လေဒါပေမဲ့ဖခင်ပြောဖခင်စီကဥစ္စာအတိုင်းမှမဟုတ်တာဘောနကင်းကလေဘောနကင်းအကောင်းကြိုက်တဲ့ပြဿနာကလေအခုချိန်ထိအခုချိန်ထိအသေးပဲမွေးစေတာဘောနကင်းအကောင်းကြိုက်တာမကောင်းမကြိုက်ပါဘူးဘောနကင်းတွေကမကောင်းစကားမပြောပါဘူးဘာနဲ့သွားလဲအကောင်းဆုံးပေးဆက်မယ်အကောင်းဆုံးချီးမွမ်းမယ်အကောင်းဆုံးတရားဟောမယ်အကောင်းဆုံးစံစာတင်မယ်ဘာပဲရလာလဲဆိုရင်အသေးပဲပြန်ထွက်တယ်နောက်ကျတော့တလောက်တင်ခဲ့ပြီးပြီပဲပြန်စဉ်းစားကြည့်ဘာဖြစ်လာလို့အဲ့ဒါပုံမလာဘူးစက်မပြေဘူးဆိုတာအဲ့နားမှာပေါ်တာပေါ့ဒါဆိုရင်ဆရာအကောင်းနဲ့မသွားရင်ဘာနဲ့သွားရမှာလဲအသက်နဲ့သွားရမှာအာမင်အသက်နဲ့ပဲသွားရမှာယေရှုနဲ့ပဲသွားရတော့မှာအာမင်ယေရှုနဲ့သွားတဲ့ခါမှာလေလူရဲ့အကောင်းကအကောင်းနဲ့ကွာကောင်းကွာမယ်ယေရှုနဲ့သွားရင်တခါကျမကောင်းဘူးဒီလားသခင်ယေရှုနဲ့သွားရင်မကောင်းဘူးသခင်ယေရှုအစီအစဉ်ကတခါကျမကောင်းဘူးဒီလားအာမင်သခင်ယေရှုရဲ့လမ်းခီးသခင်ယေရှုရှင်ခိုင်းတဲ့အသက်တာပုံစံကမကောင်းဘူးတခါလေကျရင်တခါလေကျန်လေကောင်းမကောင်းဒါမဲ့ယေရှုကကောင်းမကောင်းနဲ့ယူပြီးကျွန်တော်တို့ရှင်ခိုင်းတာမဟုတ်သူကအသက်ပဲပေးနေတာဟာလေလုယာမိတ်ဆွေအချိန်မရှိတော့တဲ့အတွက်ကြောင့်နင်ခရိယန်ဖြစ်ပြီးတော့ဖခင်ကိုယုံပြီးတော့အကောင်းနဲ့မသွားနဲ့အကောင်းနဲ့မသွားနဲ့အဲ့အကောင်းကနင့်ကိုဘာမှခွန်အားမပေးနိုင်ဘူးပြောပြီးပြီအသက်နဲ့ပဲသွားအသက်ကလေ totally change တော့တခါလေကျရင်ဒီမှာဒါလို့ပြောနေတာအကောင်းဆုံးစီစဉ်ထားတာဒါမဲ့ဖခင်က stop လို့ပြောရင်ချက်ချင်းအဲ့အကောင်းကိုရပ်နိုင်ရမှာဒီနေ့ပြဿနာတက်တာအဲ့ဒါပဲငါတို့အကောင်းဆုံးစီစဉ်ထားတဲ့အရာအကောင်းဆုံးဖြစ်ဖို့အတွက်ကြိုးစားထားတဲ့ပြင်ဆင်ထားတဲ့အရာဒီနင်းနီနာလေးရောက်ပါတိတ်ဆိုပြီးတော့လေရပ်လိုက်ရမယ်လို့ပြောရင်ရှုပ်ထွေးကုန်မှာပေါ့ဆိုပြီးတော့လေမဟုတ်ဘူးကျွန်တော်အသက်တာမှာကျွန်တော်အခုမူရဆောင်တက်တန်းထဲမှာကျွန်တော်သဘောပေါက်လာတာနှစ်နှစ်သုံးနှစ်ပဲရှိသေးတယ်အရင်တော့အကောင်းဆုံးတင်တာတင်တာမှကောင်းမှကောင်းဒါမဲ့ဘာပဲထွက်လာလဲဆိုအသေးပဲထွက်မောရဲနှစ်30လောက်တင်လာတာလေစမ်းစာတင်ကျွန်တော်လောက်ဘာပဲ study ဟာကောင်းကောင်းတင်တတ်တယ်တိလားကောင်းကောင်းလဲဟောတတ်တယ်သူများတဘောကြအောင်ရည်စရာလေးနေအော်ဟီယောနဲ့အဲ့ပညာလေးတွေပါသေးတယ်ဒါပေမဲ့ဘာပဲမွေးလဲအသေးပဲမွေးတယ်လူတွေကြိုက်အောင်လူတွေစိတ်နူးညံ့အောင်ဆိုတဲ့စကားလုံးတွေပဲရှာပြီးသူ့ကိုအလိုလိုက်တဲ့စကားလေးတွေနဲ့အကယ်မှသူ့ကိုတတ်နေတယ်ဆိုတာ तू မသိဘူးကောင်းကင်ကြိုက်ရင်လည်းပြန်ပေးအောင်ပါကြိုက်မကြိုက်ကြိုက်မြစ်တန်နဲ့တော့ပြောတာနှလုံးသားတကယ်ချစ်တဲ့နှလုံးသားနဲ့ကျွန်တော်ပြောနေတာမကြိုက်လည်းပြောမယ်နော်ဘာကြောင့်ဆိုရင်ဆရာအခုနောက်ပိုင်းလေးတဲ့စကားသိပ်များလာတယ်လို့ပဲမများလို့မရတော့ဘူးငါပါစပ်ပိတ်နေရင်ပါပါလေးနဲ့ထူထူလေးနဲ့ငါတို့လာလှုပ်ရှားသေးတာဆရာကျွန်တော်ဒီလိုလှုပ်ထားတယ်အဲ့ဒါဒီလိုဖြစ်ဖို့အဲ့တော့ဆွတ်တောင်းပေးပါသူစာအေးကျွန်တော်ပြန်ပေးရော့ဆွတ်တောင်းလို့မရဘူးအဲ့ဒါဆိုင်လာပြီးတော့အရင်တော့
ဆိုင်အထူပါလေးကိုကြီးလိုက်ပြီးတော့တဘောတွေကြားပြီးတော့လက်ကလေးတော့တုံးပြီးတော့ဘုရားသခင်မဆတ်တော်မူပါကောင်းချီးပေးတော်မူပါအံ့ပွေအမှုကိုပြုတော်မူပါတော်ပြီကျွန်တော်မလုပ်တော့ဘူးဘာကြောင့်လဲအပေါ်မှာရှင်းရမှာအပေါ်မှာရှင်းရမှာနစ်စာအိတ်ထဲစားနေတာမဟုတ်ဘူးအာမင်ကျွန်တော်လေးလူအိတ်ထဲ၌ပြီးဘုရားအမှုတော်ဆောင်နေတာမဟုတ်ဘူးပွင့်လည်းပြောတာဖះအိတ်ကို၌ပြီးလူထဲမှာအမှုတော်ဆောင်နေတာအဲ့တော့ဖះအိတ်ပဲကျွန်တော်၌တာဘယ်လူအိတ်မှလဲတိတ်ပြီးတော့မျက်လူအိတ်ကလေကြည်ပြီးမျက်နှာကလေကြည်ရသေးရဲ့ဖះအိတ်ကလေဖះတိတော့မတိလိုက်ကျွန်တော်၌ပြလိုက်တာတချို့ဟာလေအာမင်ကြီးလုံးလို့သူအိတ်ကရှန်လုံးလို့ဖះကလေမေးစရာမလိုဘူးငါသားစိတ်ကူးလိုက်တာနဲ့အခုလေမိမပါပြောတာပြီးရတစ်ခေါက်ကျွန်တော်လာတာပြီးရတစ်ခေါက်ကဘူးလည်းမသိဘူးဆရာတဲ့ဆရာကြီးပဲရနေရဆရာကဒီမှာလာဆရာအများနဲ့ကောင်းကြည့်ရတယ်အဲ့တော့မမကိုပေးလိုက်မယ်ဒါနော်မမအတွက်ပဲကျွန်တော်လေးမမဆိုရင်ကျွန်တော်လက်မကြည့်တော့မထုတ်တတ်လိုက်မမြင်အောင်လုပ်ထည့်တယ်ကဲမနော်စိတ်ကတော့လုံးကြတာဗာမဟုတ်အေးရောက်တော့လေနင့်အတွက်တကွာမှာအဲ့အဟိုကယုံကြည်သူတယောက်ပေးလိုက်တာမှာ OB ဆိုပေးလိုက်တာကျွန်တော်မမဘာပြောဆိုဖွင့်လဲဖွင့်သူဘာပြောလဲဆိုဟဲဖျားခင်ကောင်းလိုက်တာတဲ့ငါမနေ့ကစိတ်ကလေးပဲကူးလိုက်တာတဲ့ဒါဘာလို့ Facebook မှာတွေ့တာလေတဲ့အဲ့ဒါဒါလေးအိုးလာလိုက်တာလေလူချင်းလိုက်တာဈေးကြီးတော့အမလီသူအဲ့လိုပြောနေတာတဲ့ကျွန်တော်ကတော့မသိဘူးလေသူဟုံးရောက်တဲ့ခါမှာအယောင်ကစတဲ့သူလူချင်းတဲ့အရာကွက်တီကြီးကိုဖျားသခင်ကမနေ့ကသူတွေ့တယ်ဒီကနေ့သူတန်းရတယ်တဲ့စိတ်ကူးလေးပဲရှိသေးတယ်ရာဟောငမေမနေလန်ကနဲ့တူလာပြီအခုလေစိတ်တောင်တိတ်မကူးရဲတော့မကူးချင်တော့လောကအရာအမှန်တမ်းပြောတာမကူးချင်ပါဘူးကျွန်တော်ထာဝရအရာကိုကျွန်တော်တို့focus လောက်ရမယ်ချင်းလူအကြိုက်ကိုလိုက်ပြီးတော့သူအကြိုက်ကိုလိုက်ပြီးတော့လေဟိုစက်မပြည့်တဲ့တရားကျွေးရမယ်ချင်းမဟုတ်စိုက်ချင်းစိုက်မစိုက်ချင်းနေနားထောင်ချင်းနားထောင်နားမထောင်ချင်းနေမင်းအပေါ်ကြရင်နင်လက်ရှင်းရမှာငါလက်ရှင်းရမှာအာမင်ကိုယ်တန်နဲ့မရှင်းတော့နဲ့မရတော့ဘူးဘီကိုပြောလိုက်ကိုယ်တန်နဲ့မရှင်းနဲ့အကောင်ဆုံးနဲ့အသက်မရှင်းနဲ့ယေရှုအသက်နဲ့ပဲအသက်ရှင်တော်ဒါဆိုဘယ်လိုလဲဆရာလွယ်လွယ်လေးအဲ့လိုပြန်ယေရှုရဲ့တက်ခြင်းဆိုတာဘယ်လိုလဲခီးရလွယ်လွယ်လေးပဲခုနညီကိုတော်ပြောတယ် surrender ပဲ surrender ဆိုတာအကုန်လုံးအရှုံးပေးအညံ့ခံလိုက်တာကဲလုတ်တော့ကဲလုတ်တော့ကိုတော်ပဲလုတ်တော့အာမင်ပြန်ပြောမယ်စိတ်ပါလို့ပဲဖြစ်မပါလို့ပဲဖြစ်မင်းနဲ့ထားလိုက်တယ်အဲ့လိုပြောကိုတော်ပဲလုတ်တော့ဖခင်ကလေအဲ့ရင်အကုန်လုတ်တယ် hallelujah ကိုတော်ပဲရှင်တော့ဟိုဟိုလေပျော်ပျော်မပျော်တော့ကိုရောပဲပျော်ပြီးတော့အထင်ရနေယေရှုကအထင်ရနေတင့်ကိုအသုံးပြုပြီးပျော်တဲ့အခါ through me ဖြစ်သွားတဲ့အခါအံ့ဩပွေပဲဘယ်လိုအရင်ကပြောတဲ့စကားနဲ့အခုပြောတဲ့စကားမတူအရင်လက်ဒီစကားလုံးပဲအခုလက်ဒီစကားလုံးပဲဒါပေမဲ့အထဲကပြောတဲ့သူမတူတော့ဘူးအရင်နင်ပြောတာအခု तू ပြောနေတာဘာကြောင့် तू ကအသက်ဖြစ်လို့ hallelujah အဲ့တော့ဒီတန်းမှာလေဘာပြရမလဲဆိုရင်ကဲတင်ချင်းကိုရှင်းလင်းရုံမကဘူးသူနဲ့ရှင်လိုက်တဲ့အခါကျမှလေခုနကဲတင်ချင်းရောက်ရုံမကတမာတရားသိစေခြင်းကဆိုအဲ့တမာတရားကအောင်မြင်ခြင်းလေသူကအဲ့တမာတရားကပဲဘာဖြစ်လို့ဆိုတော့ဟိုကြွယ်ဝခြင်းကအဲ့ဒီမှာဖြစ်တာဟုတ်စံကြီးကဘာပြောဆိုသူကဆရာရဲ့ကျွန်တော်ပတ်စံမရရင်ဘာအလုံးမလုပ်ရင်တော့ဟုတ်တယ်အခုတော့ God bless you နဲ့ပဲသူသွားနေတာသွားလုပ်ပေးတယ်အရင်ကဒါမျိုးဆိုရင်ဘယ်လောက်ပေးလဲဘယ်လောက်ရမလဲဘယ်လောက်မပေးရင်မလုပ်ဘူးဆိုတာမျိုးလေဒါမဲ့အခုဖះရရတော့တဲ့ခါမှာသူ့မှာရှိထားတဲ့ဖះပေးတဲ့အရာအလုံးဖះအတွက်ပဲပြန်ဖះရမယ်လို့ပြောတဲ့ခါအရင်ကရတဲ့လောက်ကုန်နေတယ်မဆုမိဘူးတဲ့အခုဘာမှမရဘူးတဲ့ဒါမဲ့ဘာမှမလိုတော့အောင်ဖះသခင်ကသူ့ကိုကြွေးမွေးတယ်ပြုစုတယ်ပြင်ဆင်တယ်အာမင်အာမင်ဖះသခင်တကယ်ကောင်းမြတ်တာသူစိတ်ကူးလိုက်ပဲရှိတယ်သွားချင်လိုက်တာကွာဖះရောက်ဖို့တယ်ဖះအရောက်ဖို့တယ်အာမင်အခုလဲလေဟိုဩစတြေးလျမှာနောက်နှစ်မှာအဲ့ဒါရှိတယ် GMY ရှိအဲ့ဒါဆွတ်တောင်းရင်ဆွတ်မတောင်းနေနဲ့နင်ဆွတ်တောင်းလို့ဖျားပို့တာမဟုတ်သူရှင်သူပို့တယ်အာမင်အာမင်အဲ့တော့တတ်သိရှိနေတာပဲနင်စင်ကာပူသွားဖို့အတွက်နင်အရင်ကတည်းကယုံကြည်ခြင်းရှိလို့လားယုံကြည်ခြင်းမရှိလဲဖျားပို့နေရပဲဒါဆိုရင်ဩစတြေးလျလည်းဖျားပို့လို့မရဘူးလားအာမင်ခေဆောင်အတူသွားမှာအာမင်သွားအောင်မှာကျွန်တော်ဖိတ်ထားပြီဟိုမှာတရားကဲခွင့်ပြန်ပြောမယ်အဆုံးသတ်မယ်ဒီနားမှာဒီတော့ပြောချင်တာလေးဗာလဲလို့ပြောရင်ဒီကျမ်းပိုက်လေးနောက်ဆုံးဖတ်ရအောင်အဲ့ကျမ်းပိုက်ကအေးဖက်ခန်းကြီး1အငယ်8 9 10
ေဖက်အခန်းကြီးနဲ့အငယ်8:30ဒါကကျွန်တော်တို့အမြဲတမ်းဟိုကြားဖူးနေတဲ့အကြံပိုက်လေးပဲယုံကြည်သောအပြင်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ်လိုလျောက်ရောက်သည်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်သည်ကိုယ်ကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူများဝါကြွားစရာအခွင့်မရှိရပြီရှင်းနေကိုမှယုံကြည်သောအပြင်ဒါကခုနပြောတဲ့တဆင့်ကလူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍ဆိုတဲ့အရာမှာကယ်တင်ခြင်းရောက်ဖို့လဲဘသူပဲလုပ်လို့ရလဲလို့ပြောရင်ဘုရားပဲလုပ်လို့ရတာအဲ့တော့ကယ်တင်ခြင်းရောက်အောင်ဖခင်ကဘာလုပ်ပေးလဲလို့ပြောရင်ကျွန်တော်တို့ကယ်တင်ခြင်းမရောက်စေနေတဲ့လမ်းလွဲနေနေရာကျွန်တော်တို့မှာရောက်နေတဲ့အကုသိုလ်ကျွန်တော်တို့မှာရှိနေတဲ့လူဟောင်းကျွန်တော်တို့မှာရှိနေတဲ့အပြစ်ကြွေးအဲ့ဒါကိုကျွန်တော်ဆက်မှန်ရမှာလေအဲ့ဒီဟာဆက်ဖို့အတွက်ကျွန်တော်တို့ကခုနပြောကုသိုလ်နဲ့လုပ်ပြီးဆက်လို့မရဘူးအကျင့်ကောင်းကျင့်ပြီးဆက်မယ်ဆိုလည်းဆက်လို့မရဘူးဘာသာရေးနဲ့လည်းဆက်လို့မရဘူးအဲ့ဟာတွေကဘာပဲရလဲလို့ပြောရင်ဘာမှမရဘူးလူနာအဲ့တော့ဖခင်ကကျွန်တော်တို့လုံမလုံလို့မရမှန်းသိလို့အပြစ်ရှိတဲ့သူကိုကယ်တင်ဖို့ဤလောကကိုကြွလာတယ်ဆိုတော့တိတိတ္တဆန်ကမှလေယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်အံ့သောငါဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်တစ္ဆာစကားဖြစ်၏အာမင်ခရိယံကိုကယ်ဖို့လို့မပြောဘူးနော်ကချင်လူမျိုးချင်းလူမျိုးကရင်လူမျိုးအဲ့လိုမပေါင်းအင်္ဂလိပ်လူမျိုးအဲ့လိုမသုံးထားဘူးအပြစ်ရှိတဲ့သူလို့ပြောတာဒါကြောင့်အဲ့နမှာဘာသာတွေဂိုင်းကနတွေလူမျိုးတွေနဲ့ဆွဲမထည့်နဲ့တဲ့ဘေးနားလူတွေကလေနားကိုမထောင်ချင်တော့တာဒါဘာသာဆွဲနေတာမိတ်ဆွေဒီကနေ့ဒီမှာရှိရင်လေတင့်ကိုဘာသာမဆွဲဘူးအာမင်တကူပဲရှိတယ်အပင်ငရဲကနေလွတ်အောင်လာခဲ့တဲ့ဖခင်အဲ့ဒီဖခင်ရဲ့ကဲ့တင်ခြင်းကိုတင့်ကိုရရှိစေခြင်းအာမင်အဲ့ဒါကျွန်တော်တို့ရဲ့ဆန္ဒပဲဖခင်ရဲ့ဆန္ဒပဲဒါကြောင့်လူအပေါင်းကိုကဲ့တင်ခြင်းတို့ရောက်ယူဆိုတော့ဖခင်ဆင်းလာပြီးတော့အဲ့ဒီအပြည့်အခအသေးခြင်းဆိုတဲ့ငရဲအာကုသူတွေအတွက်ကားထဲမှာအသေးခံတကြိုရှင်ပြန်ထမြောက်တယ်တနည်းအားဖြင့်ကျွန်တော်တို့ကိုရွေးနှုတ်ကဲ့တင်လိုက်တယ်အဲ့ဒီမှာကိုစားခံပြီးတော့ကိုတင်ရမယ့်နေရာမှာသူတည်ခံလိုက်တာကိုပေးရမယ့်နေရာမှာသူပေးလိုက်တာတခုမှကျွန်တော်ပေးစရာမလိုတော့ဘူးကျွန်တော်တည်စရာမလိုတော့ဘူးဘာကြောင့်လဲဆိုရင်ကျွန်တော်အတွက်သူပေးပြီဆိုတော့ကျွန်တော်ကယုံလိုက်တဲ့အခါကျတော့လေအဲ့ဒီကဲ့တင်ခြင်းဂျေစုကိုကျွန်တော်ခံစားရတယ်ဒါကြောင့်ယုံကြည်သောအဖြစ်ဂျေစုတော်ကြောင့်ကယ်တင်ခြင်းရောက်တယ်လို့ပြောတာကျွန်တော်လူနိုင်လို့ကိုကုသိုလ်ကောင်းမှုမဟုတ်ဘူးဖခင်တနာတော်မူရာဖြစ်တယ်တဲ့ချက်လို့တနာလို့တဲ့ကျွန်တော်တို့ကိုဘာကြောင့်လဲဆိုရင် तू တောင်းဆိုတဲ့အရာကလေအတတ်နိုင်ဆုံးပေးတာတော့မှကျွန်တော်ကစံချိန်မှမမီတာအာမင်စံချိန်မီအောင် तू ပဲလုပ်နိုင်တယ်အဲ့တော့ तू ကကျွန်တော်တို့ကယ်လိုက်တယ်ဟုတ်ပြီဒါပဲလားလို့မဟုတ်ဘူးကွာကယ်တင်ခြင်းရောက်ပြီးတမာတရားကိုသိစေခြင်းကဆိုတာရှိပြန်သေးတယ်လေဒါဆိုရင်အောက်မှာထားကြည့်တဲ့အခါမှာကယ်တင်တော်မူကြသည်မဟုတ်တို့ဖြစ်၍အဘယ်သူများဝါကြွားစရာအခွင့်မရှိလိုက်ဆိုရအောင်အဘယ်ကြောင့်ဤဟူမူကငါတို့သည်ကောင်းသောအကျင့်တို့ကိုကျင့်ရမည်အကြောင်းဒါဆိုရင်ဘာလို့ကဲတာလဲဒီမှာကြည့်သူကစကားအကြောင်းမူကဆိုစကားလုံးထည့်ထားတယ်လေဟုတ်ပြီနော်ဂျေစုတော်နဲ့ကျွန်တော်တို့ကိုကဲလိုက်တယ်ဘာကုသိုလ်ကောင်းမှုနဲ့မပါဘူးအကျင့်အကြံကြောင့်မဟုတ်ဘူးငရဲကလွတ်စေတာကယုံကြည်လိုက်တာလေးတစ်ခုနဲ့ပဲကျွန်တော်ကဲတယ်တဲ့အကြောင်းမူကတဲ့ပြောလိုက်ပြီဘာကြောင့်လဲဆိုရင်ကောင်းတဲ့အကျင့်ကိုကျင့်နိုင်အောင်လုပ်ဒါဆိုရင်ဘာလို့ကဲတာလဲကောင်းတဲ့အကျင့်ကျင့်ဖို့ကဲထားတာငါတို့ကကျေးဇူးတော်ပဲအကျင့်ကိုလည်းမဆိုင်ဘူးဒါကြောင့်ဘာပုံမှမလာဘူးဒါကြောင့်ခုနပြောတဲ့ကြုံမှချင်းအသက်မသိဘူးချင်းဆိုတော့သူများငါတို့ကိုကြည့်ပြီးမှငါတို့ကိုကြည့်ပြီးမှမချင်းချင်ဘူးဘာကြောင့်ဆိုရင်အကျင့်မကောင်းလို့ဘာကြောင့်ငါတို့ကိုကဲတာလဲကောင်းတဲ့အကျင့်ကိုကျင့်စေခြင်းလို့အာမင်ကဲပြန်ပြီးအဲ့ခါကျတော့ဆရာဆရာဒါဆိုရင်ငါတို့ဆရာအချင်းမင်းပြန်ရောက်လာပြောအေးကျမ်းစာအတိုင်းပြောတာလေအကြောင်းမူကားငါတို့ကိုကောင်းတဲ့အချင်းကျင့်စီဖို့အတွက်ကျင့်နိုင်လားမကျင့်နိုင်ဘူးဖေဟာအဲ့ဒါလည်းသိဖို့လိုတယ်ကျင့်နိုင်လားမကျင့်နိုင်ဘူးဒီကနေ့ထိပြန်အောင်လာတော့မယ်ဘာအချင်းမှမကောင်းဘောနကင်းဖြစ်မှာပိုးအချင်းပုတ်သေးတာခေါ်လို့ကိုမရတော့ဘူးရိုးရိုးဆိုရင်ခွင့်လွတ်နိုင်သေးတယ်ဘောနကင်းလို့ပြောတဲ့ခါကျတော့ကန်းကုန်နေပြီတကယ်ဖြစ်နေတဲ့အရာဟုတ်လားမဟုတ်လားအတင်းတော်တွေမှာတွေ့နေတဲ့ရဟုတ်လားမဟုတ်လားတောင်းနဲ့တောင်မခွန်နိုင်အေးဒီငါအစတော့အဲ့အတင်းတော်မှာသိလားအခုတော့လေအဲ့ပြဿနာတစ်ခုနဲ့ကျွန်တော်ကြည့်မြင်ရတယ်ကျွန်တော်ဟိုဘက်အတင်းတော်ရောက်သွားတယ်ဟိုဘက်အတင်းတော်ကနေလွင့်ဒီအတင်းတော်ရောက်ဒီအတင်းတော်လွင့်ဟိုဘက်ရောက်ဟိုနဲ့တခါတည်းမှာပလတာရိုက်နေတာပြည့်စုံတဲ့နေရာမရှိဘူးဒါဆိုရင်ဖျားကယ်ထားတာကအဲ့အတွက်လားနင့်ဒါဆိုရင်ဂျေစုပြုထားတာကအကျင့်မကောင်းနေလဲခုနပြောနေတယ်အဲ့လောက်လေးပဲလားမဟုတ်ဘူးစံစာဘလို့ပြောလဲဆိုရင်ကောင်းတဲ့အကျင့်ကိုကျင့်ရမည်အကြောင်းလိုက်ဆိုရအောင်ယေရှုခရစ်၌
ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြ၏ကယ်လိုက်ကလေးကဘုရားလုတ်ကလေးကအဲ့ခရစ်တော်အထက်မှာ in Christ မှာနေကယ်ယုံမကဘူးတဲ့ကောင်းတဲ့အကျင့်ကိုကျင့်သွားနိုင်အောင်လို့ပြုပြင်ထားတာတဲ့ဒါဆိုရင်တင်းတဲ့ကျွန်တော်အပြုပြင်ခံပြီးသားအကယ်မှာဘယ်သူမှကောင်းအောင်မကျင့်နိုင်ဘူးဘယ်သူအကျင့်ကောင်းလို့လဲမမင်းနဲ့နေကောင်းတဲ့အကျင့်ကျင့်ဖို့ကျင့်နိုင်ဖို့ဘုရားကပြုပြင်ထားပြီးသားပြန်ပြင်ထားပြီးသားမြန်မာပြည်မှာကားတွေအခုလေတိပေါ်နော်ကားစီးတွေကြဂျပန်ကနေကားရောက်လာတော့လေတောင်ပေါ်လမ်းသွားမောင်းမီးလောင်နေကွာသီလားရန်ကုန်မှာလည်းခဏခဏမီးလောင်တာဟာဆိုသူတို့က source ကိုရှာတယ်ဘာဖြစ်တာလဲပေါ့ဂျပန်မှာတားအေးရဲ့လေตาเอ้อตัวอ่ะอปูคันจောက်ปยาตัวแท้ท่าตัวจောက်เอ้ออปูทิ้งเนี่ยဥစ္စာကြီးပေါ့ तू อ่ะကားအင်ဂျင်ပူရင် तू อ่ะပတ်ပူဘာကြောင့်ဆိုဟိုမှာตาเอ้တဲ့ချင်းကြရင်อปูပဲဖွင့်တာလေဘယ်သူမှ air con မဖွင့်ဘူးလေအဲ့တော့ရန်ကုန်ကเอ้တဲ့နေရာမဟုတ်လေမြန်မာပြည်อ่ะปูပြီးသားလေปูပြီးသားကိုနောက်ခါอปูထပ်ဆောင်းပြီးอปูကိုสุไล่တဲ့ခါကျတော့ไอ้จောက်ปยาကြီးอ่ะทปูတဲ့ခါကျတော့မခံနိုင်တဲ့ခါမှာมีထလောက်น่ะသူတို့တွေ့သွားတယ်တွေ့တော့ဘာလို့လဲဆိုတော့အဲ့ဒီအပူခံကြောက်ပြားကိုဝယ်လာတဲ့ကားတိုင်းအပူခံကြောက်ပြားကိုခွဲထုတ်ပလိုက်တယ်သူကအပူခံကြောက်ပြားကိုဖယ်ပလိုက်တယ်အပူထိန်းစရာမလိုဘူးအေးပဲလောက်အောင်ပါလေအဲ့တော့သူကအပူခံကြောက်ပြားဖယ်လိုက်တဲ့ခါကျတော့ကားမီးမလောင်တော့သူတွေ့သွားတယ်ဒါဆိုရင်ပြန်ပြောမယ်ရန်ကုန်မှာမောင်းလို့ရအောင်အပူခံခွက်ကိုခွဲလိုက်တာကပြန်ပြုတ်ပြင်လားမပြုတ်ပြင်ဘူးလားပြုတ်ပြင်တော့ okay သွားတယ်သူပြန်ပြောမယ်သင်နဲ့ကျွန်တော်ကောင်းတဲ့အချင်းမကျင့်တတ်ဘူးဆိုတာဖျားသိပြီးသားကောင်းတဲ့အကျင့်ကျင့်လာအောင်ကယ်ယုံမကဘူးကောင်းတဲ့အကျင့်ကျင့်နိုင်အောင်ခရစ်တော်အထက်မှာကျွန်တော်ကိုပြုပြင်ထားတယ်ဟာလေလုယဘေးပြောလိုက်နင်ကပြုပြင်ထားပြီသားဒီကနေ့နေစားဟဲ့ဘယ်သူလုံနိုင်လို့လဲဘယ်သူလုံနိုင်လဲမပြောနဲ့နင်မလုတ်ချင်လို့ခွင့်မလွတ်နိုင်ဘူးလူဆိုတာအားနည်းသေးတယ်မပြောနဲ့နင်ခွင့်လွတ်နိုင်တဲ့သူဖြစ်အောင်ဖခင်ပြုပြင်ထားပြီသားအာမင်နင်ကောင်းတဲ့အကျင့်ကျင့်နိုင်အောင်ဖခင်ပြုပြင်ထားပြီသားအဲ့တော့ဘယ်လိုပြုပြင်လဲနီးလန်တော့သိရအောင်ပါဘလို့ပြုတ်ပြင်လဲလို့ပြောရင်ပြုတ်ပြင်ဖန်ဆင်းတော်မူကြ၏ထိုကောင်းသောအကျင့်၌ကျင်လည်ရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြည်ပြင်ဆင်ထားတယ်တဲ့ဘလို့ပြင်ဆင်လဲဆိုရင်ယေရှုအသက်ပေါ်အာမင်ကျွန်တော်အထဲကနေလုတ်ပြီးတဲ့သူကဘာလို့လဲလို့ပြောရင်ယေရှုဖြစ်သွားတာအဲ့ဒါသူနီလန်းမယ်ဟုတ်ပြီနော်ဒါကြောင့်အဲ့ဒီခရစ်တော်ကိုကျွန်တော်တို့အထဲမှာသူလာရှင်ခိုင်းလိုက်တာယေရှုကိုပဲသူကလုတ်ပေးပြီးတော့အဲ့ယေရှုကိုပဲကျွန်တော်တို့ပြုတ်ပြင်ပြီးယေရှုဝင်လို့ရအောင်ယေရှုနေလို့ရအောင်ယေရှုရှင်လို့ရအောင်ကျွန်တော်တို့ကိုပြုတ်ပြင်ပြီးတော့ယေရှုထည့်ပလိုက်တာသူကအခုကပြင်ထားပြီးသားယေရှုထည့်ထားပြီးမယ်ယေရှုကိုလုံးဝမပေးဘူးငါပဲလုပ်နေတာယေရှုမလုပ်နဲ့မလုပ်နဲ့ငါလုပ်မယ်ငါရှင်းမယ်ထလာတဲ့ငါရှာမယ်ငါလုပ်မယ်ငါကျွေးမယ်ငါကိုပါအောင်မေ့လေယေရှုကိုပါအောင်မေးလဲနဲ့ငါကိုပါအောင်မေးလဲကတအားကွာသွားတယ်။အာမင်။တော်လေခေါင်းစင်တာပြောင်းလိုက်ကြည့်တကယ်ပြောတာသိလား။ရတယ်နဲ့လှုပ်ပါဘာပြောမလဲယေရှုပါအောင်မေးလို့လဲငါထက်မှရှိတဲ့ယေရှုကိုနဲ့ပါအောင်မေးလို့လဲ။အာမင်။ဆဲပါအနိုင်ကျင့်ပါငါထက်မှရှိတဲ့ယေရှုကိုနဲ့ပါအောင်မေးနေလို့လဲ။ဘာကြောင့်လဲဆိုရင်ဟိုကြမ်းတက်ကြီးရှောလူကနေပေါလူပြောင်းတဲ့အဲ့ပေါလူကိုယေရှုပြောတဲ့စကားတခုရှိတယ်။ရှောလူဒုတ်ချွန်ကိုခြေနဲ့ကြောက်ကခက်လာ၏အတိပ္ပယဒုတ်ဝချွန်ကြီးတည့်ရတဲ့နဲ့ခြေတော့နဲ့လာကန်တော့ခက်တယ်ပိတ်ကောင်းနေစကလုံးနော်ပြန်စင်မျက်စိနဲ့မြင်ကြအောင်ဝချွန်ချွန်ကြီးကိုခြေတော့နဲ့တော့ကန်တာဘလုံးမဟုတ်ဘူးနော်အဲ့တော့ဝချွန်ဖြစ်တဲ့ဝချွန်ပိုင်ရှင်ဖြစ်တဲ့ဖခင်ကပြောရတယ်ဝချွန်မန်းတည့်ရတဲ့နဲ့ခြေတော့နဲ့ကန်တာမင်းကြက်မပြေလို့ပြန်ပြောမယ်ဒီကနေ့ဝချွန်မန်းတည့်ရတဲ့နဲ့ကန်တဲ့လူတွေရှိလားမရှိဘူးလားညစီရလေဟိုဘက်ပဲရောက်ဒီဘက်လဲမှာကျွန်တော်သမီးရဲ့တားတယ်ဒီမှာကျွန်တော်ဝိညာဉ်ကြီးကိုမနမတွေ့ရချစ်လို့ပါမကြည့်ချင်တော့တခါလေးကြာရင်လေကန်းကုန်တယ်ယေရှုလာတော့မယ်ဆိုမှအသက်ရကွဲနေရသေးတာတို့ချွဲနေရသေးတို့အချိန်မရှိတော့ဘူးသူများတမီးနဲ့နင်တို့ကိုအိမ်မှာကိုယောက်ျားနော်ယောက်ျားမိန်းမနော်ငါကြည့်မရအောင်လားအစားတင်ငါမယူနဲ့နင်းတောင်ဝန်တိတမှာပေါ့ငါဘလောက်ပဲမနင်းသိရမှာပေါ့တလောက်ကိုချင်းစာကြံ့မှာပေါ့နင်းလက်ကြံ့မပြည့်နေဘူးအိမ်ထဲမှာတလောက်ရှာတငါပင်မနဲ့ပတ်စံများအလေးလိုက်ဝင်နှောင်းအောင်မလို့သူရန်ကုန်အိမ်ကတခါတည်းတခုဆိုပတ်စံပဲတောင်းနေပတ်စံပဲတောင်းနေလားငါဒီမှာအသက်ထွက်တော့မယ်သင်မောနေပန်းနေအကုန်လုံးကိုယေရှုသိတယ်ယေရှုအသက်နဲ့ပဲရှင်လိုက်တော့ကိုတော့ရှင်လိုက်ဒုတ်ချုံကိုခြေတော်နဲ့သွားမကန်နဲ့အာမင်ရှောလူပေါလူပဲကန်ပါစေလိုက်အရောမကံဘူးယူမှာမဟုတ်ဘူးမကံဘူးဘချုံကြီးခြေတော်နဲ့တော့ကန်နေဆိုတော့စဉ်းစားကြည့်
စဉ်းစားနေတဲ့နေ့ကျွန်တော်ဒီမှာအသေးရလိုက်တာအေးနင်းကန်နေတာနေ့တိုင်းအာမင် praise the lord ဘေးကိုပြောလိုက်ငါစက်ပြည့်ပြီလို့ဒါကြောင့်တစ်ကော55:45မှာရှေးဥစွာသောလူအာဒံသည်အသက်ရှင်သောတရားဖြစ်ယခုတွင်နောက်ဆုံးဖြစ်သောအာဒံမူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်၏အဲ့ဒီအသက်ရှင်စေတတ်တဲ့ဝိညာဉ်ဆိုတဲ့အာဒံကယေရှုကိုပြောနေတာကောင်းစင်ပဲပြောင်းသွားတာဒီအချိန်မှာဝိညာဉ်လို့ပြောလိုက်တာနဲ့ဟောမလုံးနဲ့ငါတော့ယေရှုပဲငါတော့ဝိညာဉ်နေဟုတ်ဝိညာဉ်ဒီဝိညာဉ်ငါတော့လုံးဝမယုံငါယေရှုပဲအေးအဲ့ယေရှုဆိုတာအခုအသက်ရှင်တဲ့ဝိညာဉ်ကိုပြောနေတာအာမင်အဲ့အသက်ရှင်တဲ့ဝိညာဉ်ကကျွန်တော်အထက်မှာအဲ့အသက်ရှင်တဲ့ဝိညာဉ်အနေနဲ့လာရှင်ပေးပြီးတော့ကျွန်တော်ကိုစား तू ကရှင်ပြီး तू လုတ်ပေးတာအဲ့ဒါဘာလို့ဆိုရင်ဖျားသခင်ပြုတ်ပြင်ထားတဲ့နီလန်းပဲအဲ့ဒါကိုရောနီလန်းကိုရောဖော်မြူလာကိုရောရဲ့အကြံစီပဲပြည့်စုံစေတော်မူပါလို့သင်ဆက်ကပ်လိုက်ရင်သင်မလုံနိုင်တဲ့အရာအကုန်လုံနိုင်တယ်တယ်မမေ့နိုင်ဘူးလားမေ့သွားနိုင်တယ်တယ်မမုန်းချင်ဘူးလားမုန်းချင်အောင်မုန်းလို့မုန်းသွားအောင်လည်းဖះလို့ပြေးလို့ရတယ်ဟဲ့လို့နဲ့တနာပါတနာနင့်လည်းတနာတကယ်တနာလို့ပြောနေတာမမုန်းဘူးဘူးကမမုန်းအာမင်အဲ့တော့ဒီနေ့ကိုကျွန်တော်တို့ပြန်စဉ်းစားကြရအောင်ငါကဲ့တင်ချင်းရှင်းလင်းပြီလားအေးရှင်းလင်းပြီဆိုရင်ခန္ဓာစိတ်ဝိညာဉ်ကအသင့်ဖြစ်ပြီလားငါပဲရှင်နေတာလားငါပဲကြိုးစားနေတာလားအဲဒါကြောင့်ငါမောနေတယ်ဒါဆိုရင်ဒီကနေ့ကိုရောရှင်ပါလို့အပ်ပေးရမယ့်ခြင်းဒီခြင်းဖြစ်တယ်အာမင်အားလုံးမတည့်ရကြရအောင် worship team ရှိဦးတော့လာကြရအောင်ကျွန်တော်အားလုံးပြန်ဆင်ခြင်ရအောင်ဒီကနေ့ဒီဘုရားသခင်စကားကိုဘုရားသခင်အတင်းနဲ့ကျွန်တော်ကိုအလွန်ချစ်တယ်ကျွန်တော်တို့ကိုနောက်ထပ်တစ်ခုပြောလိုက်ပြီညအချိန်ကုန်ပြီးတော့နေ့အချိန်ရောက်လို့ပြီနော်ဒါကြောင့်အိပ်ပျော်ရာကနိုးရမယ့်အချိန်เนี่ยไอ้อย่าไอ้เปียวนี่ล่ะตอบอีเลยเอยวะတော့လေဟိုမသိကျန်ဆောင်နေយ៉ាងပြောင်မနေလုံမနေねအချိန်မရှိတော့ဘူးလာနေပြီအာမင်မသိဘူးလားဆိုသိတယ်မလွန်ဆန်နိုင်ဘူးတချို့မဟုတ်အဲ့ဒါအဲ့လိုလုံရမယ့်အချိန်မဟုတ်ဘူးဒါဆိုရင်ဘယ်လိုလုံရမလဲ तू အသက်နဲ့ရှင်လိုက်ဒီအရာတွေမတတ်နိုင်ဘူးမကြုံလွားနိုင်ဘူးကိုယ်ဆိုမကြုံလွားနိုင်ဘူးကိုယ်ကတော့မခံရနိုင်ဘူးဒီဟာကိုကိုယ်ကရင်မဆိုင်နိုင်ဘူးကိုယ်မဖြတ်တန်းနိုင်ဘူးအေးငါမဖြတ်တန်းနိုင်ယေရှုဖြတ်တန်းနိုင်တယ်ယေရှုလုပ်ပေးပါတခုရှိတယ်နင်ယေရှုမှာမပေးချင်တာသခင်ယေရှုကသမီးသားနဲ့တော့ထာဝရနော်ကျွန်တော်လေးတအားရင်ခုန်တာသိလားဒီကနေ့ပဲသိသိချင်းရောက်လာမယ်ဆိုရင်နင်အဆင်သင့်ဖြစ်ရလားကျွန်တော်တော့အဆင်သင့်ဖြစ်တယ်ကျမတော့အဆင်သင့်ဖြစ်ပါတယ်လို့ပြောရင်နင်ချစ်တဲ့သူကရောအဆင်သင့်ဖြစ်ရလားနင်ပြောမနေနဲ့အာမင်။အေးစစ်နဲ့ပဲကိုပါတာကဒီမနီနဲ့ပတ်တော့အပေါ်မှာငါတို့ကြည်ကွဲရမယ်နှုံးမွေး။ငါတို့ချစ်ခင်တဲ့သူငါတို့မိသားစုငါတို့ညီကောင်တော်မငါတို့ရဲ့ချစ်သူကြံခဲ့မယ်လို့ပြောရင်အပေါ်မှာကြည်ကွဲမဲ့သူကဖခင်ပဲမဟုတ်သင်မှာကြည်ကွဲရမှာဖြစ်တယ်။အာမင်။အဲ့တော့လေမျက်စိတွေမိထားပြီးတော့ကျွန်တော်ဖခင်သခင်နဲ့မှာအသက်တာကိုပြန်အနှံ့ကြရအောင်။မိမိရဲ့ကယ်တင်ခြင်းမရှင်းလင်းဘူးဆိုရင်ကယ်တင်ခြင်းအတွက်ဆွတ်တောင်းကြရအောင်။ကျွန်တော်ရှိမခေါ်ချင်မျက်စိမိထားမယ်ကိုယ့်ရဲ့ကယ်တင်ခြင်းကိုစိတ်မချပါဘူးလို့ပြောရင်ဒီအချိန်မှလေစိတ်ချမှုပြန်လည်ရယူဖို့အတွက်ကျွန်တော်လေးပြင်ဆင်စေချင်တယ်မျက်စိမိထားမယ်ကယ်တင်ခြင်းအတွက်အရင်ကမသိဘူးအခုဒါကိုရှင်းလင်းချင်တယ်အဲ့ဒီကယ်တင်ခြင်းကိုကျွန်တော်လိုချင်တယ်အဲ့ဒီကယ်တင်ခြင်းကိုကျွန်တော်လည်းခံစားချင်တယ်ကျွန်တော်ညီအကိုတွေဒီမှာလာလေတက်တဲ့ခန္ဓာတွေ့တဲ့အခါအဲ့သူတို့ပြောင်းလဲတယ်လို့မျိုးကျွန်တော်လည်းပြောင်းလဲချင်တယ်မိတ်ဆွေဒီထဲမှာရှိတယ်ဆိုရင်ရှိတဲ့နေရာလက်ကလေးပဲထောင်ပြလိုက်ကျွန်တော်တို့ဆွတ်တောင်းပေးဖို့တင့်အာမင်ဂျေစုတင်တယ်တင့်ရဲ့လက်ကလေးတစ်ချက်ထောင်ခြင်းဟာဘုရားသခင်ရှေ့မှာဝန်ခံခြင်းဖြစ်တယ်ဂျေစုတင်တယ်လက်ချလိုက်ရပြီဆွတ်တောင်းပေးမယ်အဖဖေကိုတော့တို့လက်ထောင်တာကိုကိုတော့တွေ့ပါထာဝရအတွက်ကိုစဉ်းစားလိုက်တဲ့အခါကုသိုလ်လည်းမရှိကောင်းမှုလည်းမရှိတောင်းတဲ့အကျင့်လည်းမရှိပါသာတရားထဲမှာပဲကျင်လဲပြီးတော့ဘိုးလိုလိုဒီလိုလိုနေခဲ့တဲ့အချိန်တွေများပါပြီ။ယနေ့ကြားပါပြီအဖ။ကျွန်တော်တို့ရဲ့လူရဲ့ကြင့်ကြံမှုကြောင့်မဟုတ်ဘူး၊ကုသိုလ်ကောင်းမှုကြောင့်မဟုတ်ဘူး။ဖခင်ရဲ့ချစ်တနာခြင်းကြောင့်ကျွန်တော်လူသားတွေပေးရမယ့်အပြစ်ကျွန်တော်ကျမပေးရမယ့်အခအဖို့ခါကိုကားတိုင်းမှာကိုတော့အသိခံလက်ကျွန်တော်အပြစ်ကိုဆေးကြောလက်တည်ခြင်းမှာကိုပြန်လဲအောင်မြင်ကကိုတော့ကိုယုံတဲ့သူကိုထာဝရအသက်ပေးတယ်။ငရဲကလွတ်စေတယ်ဒီနေ့ကြားပါပြီဖာလက်ထောင်တဲ့သားသမီးယောက်စီတိုင်းဒီနေ့ကိုတော့ကိုဝန်ခံပါ၏အဖကဲ့တင်ခြင်းစိတ်ချမှုကိုပေးပါ
ကိုရောကိုယုံကြည်လက်ခံပါ၏ကိုရောကဲတယ်ဆိုတာကျွန်တော်ကျမတို့ဖြစ်တယ်ဆိုတာကိုအခုဝန်ခံပါ၏ဣတိမီရဲ့အသက်တာမှာကိုရောအသက်ရှင်တော်မူပါထာဝရအသက်တစိမ့်ခတ်တော်မူပါကိုရောဘုရားသခင်ရဲ့ကဲတင်ခြင်းရှင်းလင်းကြောင်းရရှိကြောင်းဝိညာဉ်မှာတက်သေးပေးသနာတော်မူပါအဖဖခင်ကိုရောကိုယေရှုတင်တယ်ကိုရောရဲ့ချစ်ခြင်းမေတ္တာအတွက်ယေရှုတင်တယ်ကိုရောရဲ့ယေရှုတရားအတွက်ယေရှုတင်တယ်ယုံကြည်သောအပြင်ဂျေစုတော်ကြောင့်ရောက်တယ်ဆိုတာဘယ်တကားပိတ်ပြီးဆိုတာကိုအခုပဲလက်ခံဝန်ခံလက်ကိုရောရှေ့မှာဆွတောင်းပါ၏ကျွန်တော်ကျမတယောက်စီတိုင်းရဲ့အသက်တာထဲမှာကိုရောပဲရှင်တော်မူပါသခင်ယေရှုနာမနဲ့ဆက်ကပ်ပါတယ်ဖခင်အာမင်မိတ်ဆွေဒီတစ်ခါတော့ယေရှုကိုယုံခဲ့ပြီထာဝရအသက်လည်းရတယ်ဒါပေမဲ့အခုချိန်အထိခန္ဓာစိတ်ဝိညာဉ်မှာကျင်းနဲ့အာရပွဲမရှိဘူးအမြဲတမ်းနှပန်းလုံးနေရတယ်မောပန်းနေရတယ်ဟန်ဆောင်နေရတယ်အခုတော့သိပြီအဲ့ဒါတွေဟာအကောင်းဆုံးနဲ့ရွေးချယ်ပြီးရှင်ခဲလို့ဖြစ်တာအကောင်းဆုံးပေးဆက်ခဲလို့ဖြစ်တာအခုတော့ကျွန်တော်ကျွန်မအဲ့ဒီအကောင်းဆုံးနဲ့မသွားချင်တော့ဘူးအခုတော့ကိုရောရဲ့အသက်နဲ့ပဲရှင်ချင်တယ်ကိုရောကိုအကုန်လုံးပေးပါတယ်ကိုရောအကုန်လုံးကိုရောပဲယူတော့ကိုယ်တော်ပဲပြင်ပေးပါကိုတော်ပဲမဆပါကိုတော်ပဲရှင်ပေးပါအိမ်ထောင်ကြီးကိုတော်ပဲရှင်ပါဝိညာဉ်ကြီးကိုတော်ပဲရှင်ပါစီးပွားကြီးကိုတော်ပဲအလလုပါကျွန်တော်ကျမဆက်ကတ်ချင်တယ်အဲ့အတွက်ကိုတော်ကိုအကုန်လုံးအနံ့ချင်တယ်ဆိုရင်မိတ်ဆွေရှေ့မှာကျွန်တော်တို့အတူတူကအဲ့ဒီဒီပြုတ်ကိုကျွန်တော်ဖိတ်ခေါ်ချင်တယ်အရှိမလာပြီးတော့ကျွန်တော်ဆွတ်တောင်းပေးချင်တယ်ဘာဖြစ်လို့ဆရာကိုခုံမကိုထိုင်ဖျားမမြင်ဘူးလားမြင်ပါတယ်မိတ်ဆွေဖျားသခင်ကသင်ပင်နာရောက်ရောက်မြင်ပါတယ်တို့တော့လေသင်ရဲ့ခြေတလန်းဟာဘုရားသခင်ရှေ့မှာဝန်ခံခြင်းဖြစ်တယ်။သင်ရဲ့ခြေတလန်းဟာဘုရားသခင်ရှေ့မှာသင် surrender လုပ်တာအကုန်လုံးအနန္တတယ်ဆိုတဲ့အတိဖြစ်တယ်။ဒါကြောင့်မိတ်ဆွေကိုခေါ်တာဖြစ်တယ်။အော်ကဲတင်ခြင်းမရဘူးလို့ပြောတာမဟုတ်ဘူး။ကဲတင်ခြင်းတော့စိတ်ချပါပြီ။တို့တော့အခုချိန်ဒီပြင်ဆင်ချိန်ပြင်ဆင်တာကိုကြည့်တဲ့အခါမှာအားမရအောင်မောနေပြီ။အေးဒီကနေ့ဘုရားသခင်ကငါသားငါသမီးဝင်လေပြန်မှန်းတဲ့သူလာပါ။မောနေတာအားလုံးငါသိပြီနင်လည်းသိပြီနင်မရှင်တော့နဲ့ငါရှင်မယ်ငါ့ကိုအတုံးချလိုက်စမ်းပါယေရှုကငါ့ကိုနဲ့အတုံးချလိုက်စမ်းပါသားသမီးနင်ငါ့ကိုတိုက်တဲ့နေရာမှာအတုံးစမ်းငါ့ကိုအတုံးပြုတ်လိုက်စမ်းငါအတုံးခံတယ်ငါရှင်ပေးမယ်ငါနှုတ်ပေးမယ်အဲ့ဒါဘုရားသခင်ကသင်ကျွန်တော်ကိုခေါ်နေတာဖြစ်တယ်သင်မောနေတာကိုသူတွေ့တယ်ဒီအရှိကိုလာပါအရှိမှလည်းနေရာလေးတွေရှိတယ်လာပါတဲ့ကိုယ်တိုင်ဒီရှင်းပါလာပြီးဆွတ်တောင်းလိုက်ပါဘုရားသခင်ယူလိုက်တော့ကျွန်တော်အကုန်ပေးတယ်ကျမအကုန်ပေးတယ်တင့်တက်တော်ထဲမှာဘယ်အတွက်တင်စိုးရိမ်နေရလဲအဲ့စိုးရိမ်တဲ့အရာကိုဘုရားကိုရောကိုအသုံးပြုတယ်ယေရှုကိုရောကိုအသုံးပြုတယ်သခင်ယေရှုကိုပေးလိုက်ရအောင်ယေရှုကိုပေးလိုက်ရအောင်ကျွန်တော်အသက်တာကိုသုံးပါကျွန်တော်အသက်တာထဲမှာကိုရောပဲရှင်းတော်မူပါကိုရောကိုပဲအသုံးပြုဖို့ကိုရောကဖိတ်ခေါ်နေတာငါသားငါသမီးငါ့ကိုသုံးသမ်းပါနေပင်မနာကိုငါမကြည့်ရတော့ငါသားနေမောနေတာကိုငါမကြည့်ရတော့ငါနဲ့ထဲမှာရှင်ပေးခြင်းနဲ့ငါနဲ့ထဲမှာလေငါအစေခံခြင်းတာငါကိုသုံးလိုက်စမ်းယေရှုခရစ်တော်ကသင်ကိုပေးနေတာဖြစ်တယ်ပေးနေတာဖြစ်တယ်အာမင်ရှိသေးလားအရှိကိုလာပါအရှိမှနေရာတွေရှိပါသေးတယ်ကိုယ်တိုင်လည်းဆွတ်တောင်းပါကိုယ်တိုင်ဆွတ်တောင်းပါကိုယ်တိုင်ပြောပါဘုရားသခင်ကအတန်ဖာဖျာကိုရောကိုယေရှုတည်းဟာလေလုယာရှိကစတတတမကတတစတတကိဟိစီယလနာကပါစကတတတတိယလနာဖကရှိကကိတစီနီယလနာကတတတစတတကိကိယာဟာလေလုယာကပါရှိကကကိစီနီယလနာစတတမကတတစတတကိယနီယနာဟာပါစကတတတတိယနာသမေဒယေရှုဩဒကိယေရှုကိုရောယေရှုတည်းအဖရှင်တော်မောင်းမှာကျွန်တော်အသက်တာကိုအနံ့ပါတယ်ဖျာကိုရောလာနေပြီကိုယ်တော်လာနေပြီဆိုအခုသိပါပြီဖေ။ကိုယ့်ဘာသာကိုပြင်ဖို့အချိန်မရှိတော့ဘူး။သိပါပြီဖေ။ကျွန်တော်သိမောနေပြီ။ကျမမောနေပြီဆိုပြီးကိုရောရှေ့မှာဝန်ခံတူးထောင်နေတဲ့လက်အရှုံးပေးနေတဲ့အနံ့နေတဲ့ဒီသားသမီးတွေကိုကိုရောတွေ့ပါ යි ။အဖဒီကလေးကနေစပြီးကိုရောတို့ထဲမှာပဲကိုသားရှင်ပြီးတော့မူပါ။ကိုရောကတို့ရဲ့ခွန်အားကိုရောကတို့ရဲ့ဉာဏ်ပညာကိုရောဟာကျွန်တော်တို့ရဲ့အစွမ်းကိုရောဟာကျွန်တော်တို့ရဲ့အရင်းအမြစ်ကိုယ်တော်ဟာကျွန်တော်ရဲ့နိုင်ကြီးကိုတော်ဟာကျွန်တော်ရဲ့အရာခတ်သိမ်းဖြစ်တယ်လို့ဝန်ခံပါတယ်ကျွန်တော်တို့မကြော်လွားနိုင်တဲ့အရာမဖြစ်နိုင်ဘူးဆိုတဲ့အရာအလုံးကိုတော်ကပဲကိုစားရှင်ပေးတယ်ကိုတော်ကပဲဖြစ်စေတာဖြစ်တယ်ဆိုတာကိုအနှဲငယ်လေးပဲကြံတော့တဲ့အချိန်လေးမှာကိုတော်တတ်သိထူတော်မူပါဒီသားသမီးတွေရဲ့အသက်တာထဲမှာကိုတော်တတ်သိထူတော်မူပါ
ကျွန်တော်တို့ရဲ့ဘုရားသခင်ချစ်မှတ်နိုင်တဲ့မှာကိုရောကိုအသုံးချလိုက်တဲ့အခါကိုရောကိုရှင်ခွင့်ပေးလိုက်တဲ့အခါကိုရောကိုအနံ့ခွင့်ပေးလိုက်တဲ့အခါတွေ့ရမယ်အောက်ဘဝမြောက်ရှင်အတွက်ယေရှုတင်တဲ့မှာဟာလေလုယာဟာလေလုယာနာမတော်ကိုပါဆက်ဖို့ဒီပါနာမတော်ကိုပါဆက်ဖို့